အားလုံးပဲမင်္ဂလာပါကျွန်တော်အခုဖတ်ပြပေးမှာကတော့တခင်တန်းထွန်းဤနောက်ဆုံးနေ့ရက်များစာအုပ်ရဲ့ပထမတွဲကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်းလေးပထမဘက်ဘဟုမက်စ်လီနင်ဝါဒါကြောင်းအပိုင်းတဲ့ပထမဘက်ဘဟုမက်စ်လီနင်ဝါဒါကြောင်းသင်တန်းသားများ1965ခုနှစ်မတ်လ25ရက်နေ့တွင်ပထမဘက်ဘဟုမက်စ်လီနင်ဝါဒါကြောင်းကိုစတင်၍ဖွင့်လှစ်လိုက်၏ပထမဘက်ဘဟုမက်စ်လီနင်ဝါဒါကြောင်း၏ဖွင့်လှစ်ရာဒေသမှာတာယာဝတီခရိုင်နက်တလင်းမြို့နယ်တောင်ညိုဒေသစင်တေရွာ၏အရှိဘက်နှစ်မိုင်ခန့်အကွာတွင်ဖြစ်လေသည်ဘဟုမက်စ်လီနင်ဝါဒါကြောင်း၏ကျောင်းဆရာအဖွဲ့ကမူ1964ခုနှစ်နိုဝင်ဘာလ5ရက်နေ့တွင်ကျင်းပသည့်ပီကင်းပြန်များ၏အထူးလျှို့ဝှက်အစည်းအဝေးမှရွေးချယ်၍သတ်မှတ်လိုက်ခြင်းဖြစ်၏ဘဟုမက်စ်လီနင်ဝါဒကြောင်း၏ကျောင်းအဖြစ်ဖြင့်ဘဟုကော်မတီအတွင်းရေးမှူးရဲဘော်ထေကိုတရားဝင်တာဝန်ပေးထား၏ကျောင်းတစ်ခုလုံး၏တာဝန်ခံအဖြစ်တာဝန်ပေးခြင်းခံရသူမှာပီကင်းပြန်ရဲဘော်မျိုးတင့်ဖြစ်လေသည်အမှန်စင်စစ်အားဖြင့်ဘဟုမက်စ်လီနင်ဝါဒကြောင်း၏ကျောင်းအဖြစ်ဖြင့်လက်တွေ့ဝင်ရောက်ဆောင်ရွက်သူမှာရဲဘော်အောင်ကြီးဖြစ်၏ထို့ကြောင့်ပင်ရဲဘော်အောင်ကြီးအားတရားဝင်ကျောင်းဖြစ်သောရဲဘော်ထေ၏အထက်မှကုံတူးဆောင်နိုင်ရကကျောင်းကြီးအဖြစ်ဖြင့်အမိမဲ့ခေါ်ခဲ့ကြလေသည်ပထမဘက်ဘဟုမက်စ်လီနင်ဝါဒကျောင်းတွင်ဘာသာရက်၄ခုကိုသင်ကြားရန်အတွက်ဆုံးဖြတ်ခဲ့သည်အဘိဓမ္မာဘာသာရက်ဘောဂဗေဒဘာသာရက်ပါတီတီဆောင်ရေးဘာသာရက်တက်မတော်တီဆောင်ရေးဘာသာရက်တို့ဖြစ်လေသည်ပထမဘက်ဘဟုမက်စ်လီနင်ဝါဒကျောင်းသို့တက်ရောက်ရမည့်သင်တန်းသားများကိုလည်းပေါ်လစ်ဘျူရိုအဖွဲ့မှပင်အသေးစိတ်စီစီ၍ရွေးချယ်ခြင်းဖြစ်လေသည်ဤဘဟုမက်စ်လီနေဝါရာကြောင့်ကိုတက်ရောက်ကြမည်တန်တန်းသားများ၏ပါတီတက်တန်းနိုင်ငံရေးအတွေ့အကြုံခေါင်းဆောင်မှုအစဉ်လာများအရရွေးချယ်ရန်တတ်မှတ်ခဲ့၏ဘဟုကော်မတီများတိုင်းကော်မတီများခရိုင်ကော်မတီများသာတက်ရောက်ရန်အတွက်ဆုံးဖြတ်ထားလေသည်ဗမာပြည်ကွန်မြူနစ်ပါတီတမိုင်းတစ်လျှောက်လုံးတွင်ယခုအချိန်ဖွင့်လေသည့်ပထမဘက်ဘဟုမက်စ်လီနေဝါရာကြောင့်ကဲ့သို့ဆနစ်ကြသောအစဉ်မြင်သောနိုင်ငံရေးကြောင့်ဟု၍တခါဘူးများမရှိခဲ့ဘူးကြောင့်ကိုလည်းတခင်တန်းထွန်းနှင့်ရဲဘော်အောင်ကြီးတို့မှမကြခဏပင်ဖော်ထုတ်ပြောဆိုကြလေသည်ထို့ပြင်ပထမဘက်ဘဟုမက်စ်လီနင်ဝါဒကြောင့်ကိုဗမာပြည်သမိုင်းတည်းအတွက်အလဲအပြောင်းနှင့်ဆက်ထုံးဟူ၍ပင်ဖော်ပြကြလေသည်ထို့ကြောင့်ဤပထမဘက်ဘဟုမက်စ်လီနင်ဝါဒကြောင့်ပထမဦးဆုံးအချိန်တက်ရောက်သင်ကြားခွင့်ရရေးအတွက်အခွင့်အရေးမှာအလွန်မင်းရတောင်ရခဲလာပေသည်အထူးသဖြင့်ဗမာပြည်ကွန်မြူနစ်ပါတီဘဟုဌာနချုပ်၏အခြေဆက်ရာဖြစ်သောပဲခူးရိုးမတိုင်းမှာတိုင်းကော်မတီများနှင့်အရေးကြီးသောခရိုင်ကော်မတီခရိုင်စစ်ရေးခေါင်းဆောင်များကိုသာတက်ရောက်ရန်အတွက်ရွေးချယ်ခဲ့ခြင်းဖြစ်လေသည်ယင်းပထမဘက်ဘဟုမက်စ်လီနင်ဝါဒကျောင်းသို့တက်ရောက်ကြသည့်သူများမှာအောက်ပါအတိုင်းဖြစ်လေသည်ဘိုးရန်အောင်ဘဟုကော်မတီဘိုးဘုံကျော်ပဲခူးရိုးမတိုင်းစစ်ရေးတာဝန်ခံရဲဘော်လှကြီးပဲခူးရိုးမတိုင်းကော်မတီနှင့်ပြည်ခရိုင်ပါတီအတွင်ရေးမှူးရဲဘော်ဘိုးအေးပြည်ခရိုင်ကော်မတီဆလိုင်းတာဦးပြည်ခရိုင်ကော်မတီရဲဘော်ကျော်ညော့တာယာဝတီခရိုင်ပါတီအတွင်ရေးမှူးရဲဘော်ဘိုးစိန်မင်းတာယာဝတီခရိုင်စည်ရဲတောင်ခံဘိုးရဲလွင်တာယာဝတီခရိုင်ဇီးကုန်းမြို့နယ်ရဲဘော်ဘခတ်ဘဟုဌာနချုပ်ပါတီကော်မတီဘိုးတင်မောင်ဘဟုဌာနချုပ်ပါတီကော်မတီဘိုးတန်းတော်ဘဟုဌာနချုပ်ရဲဘော်အေးလွင်ဘဟုဌာနချုပ်မဲ့ရင်ရင်ခေါ်မဆိုင်ဘဟုဌာနချုပ်စသည်လိုဖြစ်ပေသည်ထို့နောက်တွင်သခင်တန်းထွန်းရဲဘော်အောင်ကြီးတို့သည်1964ခုနှစ်ဦးတွင်ရန်ကုန်တက္ကသိုလ်မှတောခိုလာပြီးနောက်ဘဟုဌာနချုပ်သို့ရောက်ရှိနေကြသောရန်ကုန်တက္ကသိုလ်တပ်ဦးကျောင်းသားခေါင်းဆောင်များဖြစ်သောမောင်တက်ခေါ်မင်းတွင်မောင်စိုးဝင်းခေါ်ရဲဘော်ထွန်းကျော်လူရုဦးလာဒေါ်အမာဤသားနှင့်မောင်အောင်ဝင်းခေါ်စိုးနိုင်ရှမ်းကျောင်းသားတို့သုံးဦးအားလည်းပါတီအထူးမြေရောက်လုပ်ငန်းတာဝန်များကိုထမ်းဆောင်စီရန်အတွက်ပထမဘက်ဘဟုမက်စ်လီနင်ဝါဒကျောင်းသို့တက်ရောက်သင်ကြားလေ့လာရန်ရုတ်တရက်ပင်ဆုံးဖြတ်၍စီစဉ်လိုက်ကြလေသည်အမှန်စင်စစ်အားဖြင့်ယင်းတက္ကသိုလ်တက်ဦးကျောင်းသားခေါင်းဆောင်သုံးဦးမှဘဟုမက်စ်လီနင်ဝါဒကျောင်းသို့တက်ရောက်ခွင့်မရှိချေတို့ရရင်တခင်တန်းထွန်းရဲဘော်အောင်ကြီးနှင့်တခင်ချစ်တို့၏အစီအစဉ်အရသာတက်ခွင့်ရခဲ့ကြခြင်းဖြစ်လေသည်ထို့နောက်တွင်ယင်းတက္ကသိုလ်တက်ဦးကျောင်းသားခေါင်းဆောင်သုံးဦးသည်ပထမဘက်ဘဟုမက်စ်လီနင်ဝါဒကျောင်းတွင်64လမ်းစဉ်၏ကြော်ရိုးသူရဲကောင်းများအဖြစ်ဖြင့်ပေါ်လွင်ထင်ရှား၍လာခဲ့ကြလေသည်
ဤပထမဘက်ဘဟိုမတ်လီနေဝါရအကြောင်းနဲ့ကျောင်းကလစီကော်မတီဆိုသည်ကိုပေါ်လစ်ဘျူရိုအဖွဲ့မှပင်ဖွဲ့စည်း၍ပေးလေသည်ကျောင်းကလစီကော်မတီတွင်အတွင်ရေးမှုမှရဲဘော်မျိုးတင်ဖြစ်ကော်မတီအဖွဲ့ဝင်များမှမူဘိုးဘုံကျော်ရဲဘော်လှကြီးရဲဘော်ကျော်ညွန့်တို့ဖြစ်ကြလေသည်ထို့ပြင်ဤတင်သန်းသားများကိုလည်းကျောင်းကလစီကော်မတီမှရှေ့ဆောင်ပြီးအဖွဲ့နှစ်ဖွဲ့ကိုခဲ၍လေးလာဤအဖွဲ့တင်နှင့်လေးလာဤအဖွဲ့နှင့်ဟု၍ဖွဲ့စည်းထား၏လေးလာဤအဖွဲ့တည်းအဖွဲ့ကောင်းဆောင်မှာဘိုးဘုံကျော်ဖြစ်လေးလာဤအဖွဲ့နှစ်အဖွဲ့ကောင်းဆောင်မှာမူရဲဘော်လှကြီးဖြစ်လေသည်1965ခုနှစ်မတ်လ25ရက်နေ့တွင်ဘဟုကော်မတီဥက္ကဋ္ဌသခင်တန်းထွန်းသည်ပထမဘက်ဘဟုမတ်လီနင်ဝါဒကျောင်း၏ကျောင်းဖွင့်မိန်ကုန်းကိုပြောကြား၍ဖွင့်လှစ်လိုက်လျော်သည်အပိုင်းနှင့်သခင်တန်းထွန်း၏ကျောင်းဖွင့်မိန်ကုန်းဒီနေ့မမပြည့်ရဲ့တမန်ကြီးဖြစ်ပေါ်တိုးတက်မှုကိုအဆုံးအဖြတ်ပေးနေတဲ့အကြောင်းချင်းဟာကျွန်တော်တို့ပါတီကရှေ့ဆောင်နေတဲ့ပြည်သူတွေရဲ့တော်လှန်တဲ့စစ်ဖြစ်တယ်။အဲ့ဒီလိုအတွေ့အကြုံများပြီးပြည်သူလူထုအတွင်းမှာဩဇာတိတ်ကမှကြီးမားတာအမှန်ဖြစ်ပေမဲ့ဒီကနေ့မမပြည့်ရဲ့တမန်ကိုအဆုံးအဖြတ်ပေးတဲ့အခန်းမှာရောက်နေတဲ့ပါတီပင်ဖြစ်ပေမဲ့ကိုယ့်ကိုယ်ကိုမညာတဲ့ပြောရရင်အတွေ့အခေါ်ပိုင်းမှာတော့အားနည်းတာအမှန်ပဲ။ကျွန်တော်တို့အနေနဲ့အတွေးခေါ်ပိုင်းမှာအားထုတ်တာအတော်ပဲနေတယ်အတွေ့အကြုံပေါ်မှာအားတန်တယ်ကျွန်တော်တို့ဟာကျွန်တော်တို့ရခဲ့တဲ့အတွေ့အကြုံတွေကိုသဘောတရားဖြစ်လာအောင်အထိကျွန်တော်တို့ရဲ့အသိပညာကိုမတိုးမြင့်နိုင်ခဲ့ဘူးဒါကိုကျွန်တော်တို့ပေါ်ပေါ်တန်တန်စဉ်းစားလို့မဖြစ်ပါဘူးဒါဟာဒနရှင်အတွေးအခေါ်လွှမ်းမိုးမှုတစ်မျိုးပဲလို့အလေးအနက်မြင်ဖို့လိုပါတယ်ပစ္စည်းမဲ့လူတန်းစားပါတီနဲ့မအပ်ဆက်ပါဘူးဒီလိုဖြစ်တဲ့အတွက်ကြောင့်လဲကျွန်တော်တို့ဟာတရတေဝါရရဲ့တားကောင်ဖြစ်လိုက်ပြန်လေပြင်စင်ရေးဝါရရဲ့အလှဲစားခံရလိုက်ဖြစ်တာတွေရှိပါတယ်တရတေဝါရရဲ့တားကောင်ဖြစ်တဲ့အတွေ့အကြုံပြန်လေပြင်စင်ရေးဝါရရဲ့အလှဲစားခံရတဲ့အတွေ့အကြုံတွေကျွန်တော်တို့ပါတီသမိုင်းမှာမနှဲပါဘူးဒီအတွေ့အခေါ်အခြေအနေကိုပြောင်းပြန်လှန်ပြဖို့ကျွန်တော်တို့မနာမတည်အားထုတ်ရပါမယ်ဘ ഹു ကော်မတီဥက္ကဋ္ဌသခင်တန်းထွန်းဤကျောင်းဖွင့်မိကုန်းဘ ഹു ဌာနချုပ်မှထုတ်ဝေတော်မူရင်းစာမျက်နှာရှစ်မှာရရှိတဲ့အတွေ့အကြုံတွေကအစီအနှစ်တွေထုတ်သဘောတရားဖြစ်အောင်ပြုစုအဲ့ဒီသဘောတရားကိုပဲလမ်းညွန်အဖြစ်အသုံးပြုလက်တွေ့ထက်လို့အဲ့ဒီလက်တွေ့ကတခါပုံပြီးထက်မြက်တဲ့သဘောတရားအဖြစ်ညှင့်တယ်အဲ့ဒီလိုနဲ့ကျွန်တော်တို့ရဲ့အသိပညာဟာတဆင့်ပြီးတဆင့်တိုးတက်လာရမှာဖြစ်တယ်ကျွန်တော်တို့ဟာအတွေ့အကြုံဝါဒသမားတွေအဖြစ်နဲ့ကျင်းမြောင်းတဲ့လက်တွေ့ဘဝထဲမှာနှိမ့်မြုပ်မနေပဲအတွေ့အကြုံကနေသဘောတရားတွေပေါ်ဆက်နိုင်သူတွေဖြစ်လာအောင်နိုင်ငံရေးပညာပေးဖို့လိုတာပဲအထပ်ပါသခင်တန်းထွန်းဤကျောင်းဖွင့်မိကုန်းစာမျက်နှာ71မှထို့နောက်ဥက္ကဋ္ဌသခင်တန်းထွန်းသည်ပထမဘက်ဘ ഹു မတ်လီနေဝါဒကျောင်းဤရွယ်ချက်ကိုလည်းဤတို့ဖော်ပြသွားလေသည်ထိုးထွင်းတီထွင်မှုဆိုတဲ့စကားလုံးကိုအသုံးချပြီးမတ်ဝါဒကိုပြင်ဆင်တာကိုဆန့်ကျင်ရမယ်တစ်ချိန်တည်းမှာမတ်ဝါဒလီနေဝါဒကိုအခြေခံတဲ့ထိုးထွင်းတီထွင်မှုကိုအားပေးရမယ်ဒါကြောင့်ကျွန်တော်တို့ရဲ့ကျောင်းရဲ့ရွယ်ချက်ကမတ်ဝါဒလီနေဝါဒအခြေခံမှုတွေကိုပိုင်နိုင်အောင်လေ့လာရေးမမပြည်တော်လန်ဤပြဿနာတွေကိုအကောင့်အထည်ရှိရှိလေ့လာရေးဖြစ်တယ်။အထက်ပါသခင်တန်းထွန်းဤကျောင်းဖွင့်မိကွန်းစာမျက်နှာ22မှာဆက်လက်၍သခင်တန်းထွန်းသည်မတ်ဝါဒလီနေဝါဒလေ့လာရေးနှင့်ပတ်သက်၍လေ့လာနည်းနှမျိုးကိုလည်းဖော်ထုတ်ရေးသွားလေသည်။ကာကြီးပထမမှားယွင်းတဲ့လေ့လာနည်းကတော့သိမ့်ဖေလေ့လာနည်းပဲ။သိမ့်ဖေအနေနဲ့ဒီကနေ့မတ်ဝါဒကိုတစ္ဆာဖောက်တဲ့လူဖြစ်ပေမဲ့တစ်ချိန်တော့ကပါတီမှာကြီးစိုးခဲ့ဘူးတဲ့လူဖြစ်တော့သူ့လေလာနီးကိုပြောရမှာပဲသူ့လေလာနီးကတော့အခြေခံကျန်းရင်းတွေလေလာစရာမလိုဘူးဆိုတာပဲပေါ်ပင်အရေးကိစ္စတွေအကြောင်းရေးသားတာတွေလောက်လေလာရင်ပြီးတယ်ဆိုတာပဲဒနရှင်သတင်းစာတွေမှာကွန်မြူနီအကြောင်းရေးတဲ့စောင်းမားတွေဟာသူ့ရဲ့ပိဋကတ်သုံးပုံပဲအက်ကာစနိုးတို့လိုသတင်းတောက်တွေဟာသူ့ရဲ့ဖယားပဲပါတီမှာတိမ့်ဖေမရှိတော့ပေမဲ့တိမ့်ဖေရဲ့လေလာဟန်ကျန်နေသေးတယ်ဒါကြောင့်တိမ့်ဖေရဲ့လေလာနီးကိုပါတီမှာရှင်းပြရမယ်ခါဝေဒုတိယမှာရင်းတဲ့လေလာနီးကတော့တခင်ဆိုးလေလာနီးပဲတခင်ဆိုးကတော့စာအုပ်ထဲလေလာပြီးလူဘဝကိုမလေလာဘူးမတ်လီနေတို့ကဒီလိုဆိုတယ်ဒါကြောင့်ဒီလိုဖြစ်ရမယ်ဆိုပြီးညီကုန်းချုပ်တာပဲဗမာပြည်ရဲ့အခြေအနေလူရန်းစားအသည့်တည်းရဲ့လှုပ်ရှားမှုဘာမှမပါဘူးအထက်ပါတခင်တန်းထွန်းဤကျောင်းဖွင့်မိကုန်းစာမျက်နှာ3031မှာထို့ပြင်တခင်တန်းတို့သည်ဗမာပြည်ကွန်မြူနစ်ပါတီခေါင်းဆောင်သည်ဗမာပြည်တော်လှန်ရေးအောင်မြင်ရေးအာမခံချက်ဆိုသည်ကိုဤတို့ပင်ဖော်ထုတ်ရေးသွားလေသည်
ဂျပန်ဆက်ရင်နဲ့ခုခံဆွဲအတွင်းကရဲဘော်မော်စီတုံးကဒီလိုပြောမှုတယ်မက်စ်ဝါဒလီနေဝါဒအသေးချာနားလည်တဲ့သူတရားက200အထိသာရအောင်လို့အောင်ပွဲရနိုင်တယ်လို့ပြောတယ်ကျွန်တော်တို့တိုင်းပြည်ကတရုတ်ပြည်ထက်အများကြီးငယ်တာပဲတရုတ်ပြည်ကတန်း650တောင်ရှိတယ်ကျွန်တော်တို့ကတန်းအစိတ်တောင်မပြည့်ဘူးဒီလိုခြားနာပေမဲ့ကျွန်တော်ကရဲဘော်မော်စီတုံးပြောတဲ့ကနန်းအချိုးစားအထိမလျော့ချင်ဘူးနည်းနည်းတော့ပိုချင်တယ်ကျွန်တော်တို့စီမှာမက်စ်ဝါဒလီနေဝါဒပိုင်တဲ့လူ50တာရအောင်စူးစမ်းတော်လှန်ရေးအောင်နိုင်တယ်အထက်ပါသခင်တန်းတို့ဤကျောင်းဖွင့်မိကုံးမူရင်းစာမျက်နှာ43မှာဗမာပြည်ကွန်မြူနတီပါတီဥက္ကဋ္ဌသခင်တန်းတို့သည်ပထမပတ်ဗဟိုမက်စ်လီနေဝါဒကျောင်းဖွင့်မိကုံးကိုနက်နက်7နာရီမှနေ့လယ်12နာရီခွဲနာရီထိပြောဆို၍ဤပထမပတ်ဗဟိုမက်စ်လီနေဝါဒကျောင်းကိုစတင်၍ဖွင့်လှစ်လိုက်လေသည်တခင်တန်းတို့၏ရင်းကြောင်းဖွင့်မိကုံးကိုအဟိုမက်စ်ရီနေဝါဒကြောင်း၏လေလာရေးလမ်းညွှန်အဖြစ်ဖြင့်သုံးရက်တိုင်အသေးစိတ်လေလာဆွေးနွေးကြရသည်အပိုင်းသုံးအဘိဓမ္မာဘာသာရပ်အဘိဓမ္မာဘာသာရပ်ကိုစတင်၍သင်ကြားပို့ချ၏အဘိဓမ္မာဘာသာရပ်ကိုသင်ကြားပို့ချသူမှာရဲဘော်မျိုးတင်ပြည်ရဲဘော်မျိုးတင်သည်တရုတ်ပြည်၌အရှေ့တိုင်းနိုင်ငံရေးတက္ကသိုလ်တွင်အဘိဓမ္မာဘာသာရပ်ကိုအထူးလေးလာခဲ့သူဖြစ်လေသည်ဤမက်စ်လီနေဝါဒအဘိဓမ္မာဘာသာရပ်တွင်ဟောပြောချက်များမှာ12ခုရှိသည်ယင်းဟောပြောချက်ဤခေါင်းစဉ်များမှာ1နိဒန်းဟောပြောချက်2ကဘာကြီးရုပ်လက္ခဏာဆောင်မှုရုပ်ဝတ္ထုတည်ရှိနေမှုတရံနှင့်၎င်း၏တရားဆောင်မှုများ3ရုပ်ဝတ္ထုနှင့်အတိဆက်ဆံမှုပြဿနာ4အမှန်တရားတစ္ဆာတရားနှင့်ပတ်သက်၍မက်စ်လီနေဝါဒအဘိဓမ္မာ၏ခံယူချက် 5 အနုပရိလောမ၏အခြေခံတရားများ 6 ရုပ်ဝါဒအနုပရိလောမ၏အယူအဆပြည့်ညံ့များ 9 သမိုင်းရုပ်ဝါဒအပိုင်း 10 လူမှုရေးအခြေခံအုတ်မြစ်နှင့်အပေါ်ယံအဆောက်အအုံ 9 လူရန်းစားနှင့်လူရန်းစားတိုက်ပွဲ 10 အမျိုးသားနှင့်အမျိုးသားလွတ်မြောက်ရေးစစ်ပွဲ 11 သမိုင်းတွင်လူထုပါတီနှင့်ခေါင်းဆောင်ပုဂ္ဂိုလ်တို့အကြားရှိဆက်ဆံမှုပြဿနာ 12 ကြန့်ခိုင်ပြသသည့်ပစ္စည်းမဲ့လူရန်းစားရည်တည်မှုရှိရန်သိပ္ပံဤကြအနုပရိလောဘရုပ်ဝါဒအမြင်နှင့်လုံနီးလုံဟန်များရှိရန်မိမိတို့ကိုယ်ကိုမိမိအမြဲမပြတ်ဝေးမြူသွားကြရမည်ဤသည်တို့မှာမက်စ်လီနေဝါဒအဘိဓမ္မာဘာသာရပ်ဟောပြောချက်ခေါင်းစဉ်များပင်ဖြစ်လေသည်မက်စ်ဝါဒလီနေဝါဒအဘိဓမ္မာဘာသာရပ်ဟောပြောချက်အမှတ်6သည်အခြေခံနှင့်အပေါ်ယံအဆောက်အအုံဖြစ်ဤဟောပြောချက်တွင်ဘာသာရေးယုံကြည်မှုနှင့်ပတ်သက်၍ဗမာပြည်ကွန်မြူနတီပါတီမှထားရှိရမည်သဘောထားကိုလည်းဤတို့ပင်အတည်အလင်းဖော်ပြထားလေသည်ဘာသာရေးသည်မက်စ်အဘိဓမ္မာ၏ရန်သူဖြစ်၏ဘာသာရေးနှင့်မက်စ်အဘိဓမ္မာသည်မြည်သည့်နည်းနည်းမျှပေါင်းစပ်မရပေဘာသာရေးသည်တွေးဆုပ်သောလူဒန်းစား၏လက်နက်ဖြစ်၏ပြည်သူတော်လှန်ရေးကိုဖျက်ဆီးသည့်ဘိန်းငွေဖြစ်၏ထို့ကြောင့်ကျွန်ုပ်တို့သည်ဘာသာရေးကိုစန့်ကျင်ရပေမည်အထက်ပါဟောပြောချက်အမှတ်6စာမျက်နှာ78မှာဤမက်စ်ဝါဒလီနေဝါဒအဘိဓမ္မာဘာသာရပ်ကိုသင်ကြားပို့ချသည်မှာနှစ်လကျော်ကြာ၏အဘိဓမ္မာဘာသာရပ်ကိုသင်ကြားပို့ချပြီးနောက်တွင်သင်တန်းသားများသည်အဘိဓမ္မာဘာသာရပ်ရရှိချက်ဆိုသည်ကိုရေးကြရ၏တနည်းအားဖြင့်ရရှိချက်ဆိုသည်မှာအဘိဓမ္မာဆိုင်ရာစစ်တမ်းတစ်စောင်ကိုပြုစု၍နိုင်ငံရေးဥဆောင်အဖွဲ့သို့တင်ပြရခြင်းဖြစ်လေသည်အပိုင်းလေးဘောဂဗိဒဘာသာရက်1965ခုနှစ်မေလာဇန်းတွင်မက်စ်လီနေဝါဒဘောဂဗိဒဘာသာရက်ကိုဆက်လက်၍လေ့လာသင်ကြားရ၏ဘောဂဗိဒဘာသာရက်တွင်ဟောပြောချက်12ခုရှိ၏ဘောဂဗိဒဘာသာရက်သင်တန်းဆရာမှာရဲဘော်ရှိန်ဖြစ်၏ရဲဘော်ရှိန်မှာတရုတ်ပြည်တွင်ရှေ့တိုင်းနိုင်ငံရေးတက္ကသိုလ်၌မက်စ်လီနေဝါဒဘောဂဗိဒဘာသာရက်ကိုအထူးပြု၍လေ့လာခဲ့ရသူဖြစ်လေသည်မက်စ်ဝါဒလီနေဝါဒဘောဂဗိဒဘာသာရက်၏ဟောပြောချက်များမှာအောက်ပါအတိုင်းဖြစ်သည်1နိုင်ငံရေးဘောဂဗိဒနိဒန်း2အရင်းရှင်စနစ်မတိုင်မီထုတ်လုပ်နည်းများ3ကုန်စည်ထုတ်လုပ်ရေးနှင့်အရင်းရှင်ထုတ်လုပ်ရေးမူလအစ4ဖလှယ်ရေးနှင့်တန်ဖိုးတရံများဖြစ်ပေါ်တိုးတက်ကုန်5အရင်းရှင်သွေးဆုပ်မှု၏အနှစ်သာရ6အရင်းရှင်လောကစနစ်နှင့်အလုံသမားလူဒန်းစားမွဲပြားကြခြင်း9သွေးဆုပ်သောလူဒန်းစားများအကြားအစွန်းထွက်တန်ဖိုးခွဲဝေခြင်းနှင့်အမျိုးသားဝင်ငွေ 8. မြေယာလုပ်ငန်းအတွင်းရှိအရင်းရှင်စနစ် 9. ပြန်လည်ထုတ်လုပ်ရေးနှင့်အရင်းရှင်စနစ်ကြက်တဲမှု 10.
နေချက်အရင်းရှင်စနစ်အမြင့်ဆုံးအစဉ်ပြည်စည်းမဲ့လူရန်စာရေးဆိုရှယ်လစ်တော်လှန်ရေးအကြူကာလ17နေချက်ကိုလိုနီစနစ်ဟောင်းပြိုကွဲခြင်းနဲ့ကိုလိုနီစနစ်သက်စနစ်သိပ္ပံနည်းကျဆိုရှယ်လစ်ဝါဒနဲ့အတုအယောင်ဆိုရှယ်လစ်ဝါဒဤသည်တို့မှာမက်စ်လီနေဝါဒဘောဂဗေဒဘာသာရဲ့ဟောပြောခြင်းများပင်ဖြစ်လေသည်ဤမက်စ်ဝါဒလီနေဝါဒဘောဂဗေဒဘာသာရဲ့တွင်အဓိကထား၍အထူးပြုပြီးတင်ကြားပို့ချခဲ့သည်များမှာမြန်မာနိုင်ငံတော်လှန်ရေးကောင်စီအစိုးရ၏စီးပွားရေးနိုင်ငံရေးလူမှုရေးယဉ်ကျေးမှုအစရှိသည့်ဗတ်ပေါင်းစုံအားတောင်အသီးသီးမှဆန့်ကျင်တိုက်ခိုက်ထားခြင်းဖြစ်လေသည်ဤသို့ဆန့်ကျင်တိုက်ခိုက်ရာတွင်လည်းမက်စ်ကမြည်သို့တင်ကြသည်လီနင်ကမြည်သို့တင်ကြသည်ယနေ့ခေတ်မက်စ်ဝါဒလီနင်ဝါဒ၏အထွတ်အထိပ်ဖြစ်သောမဟာမော်စီတုံးအတွေးခေါ်အရမြည်သို့ကောက်ချက်ချမည်စသည်ဖြင့်သာတင်ကြားပို့ချခြင်းဖြစ်လေသည်အချို့သောဟောပြောခြင်းများကိုဟောပြောပို့ချပြီးသည့်အခါတွင်သင်္นานသားအလုပ်သည်တဦးစီအမြင်နှင့်ထင်မြင်ခြင်းများကိုစမ်းစစ်၍တင်ပြကြရ၏ထို့အခါတွင်သခင်တန်းထောင်းရဲဘော်ထေးသခင်ချက်ရဲဘော်အောင်ကြီးသခင်ပုစသောဗဟုခေါင်းဆောင်များပါတက်ရောက်၍လေ့လာကြ၏မှတ်သားကြ၏ယင်းသို့တက်ရောက်လေ့လာကြခြင်းမှာသင်္นานသားများ၏ပစ္စည်းမဲ့လူရန်စားရည်တည်မှုအကဲဖဲ့ရန်အတွက်ပင်ဖြစ်လေသည်ယင်းတို့ဖြင့်မတ်စွာရလီနေဝါရဘောဂဗေဒဘာသာရဲ့ဟောပြောခြင်းများကိုတလခွဲခန့်တင်ကြားပို့ချပြီးနောက်ယင်းကိုအဆုံးသတ်လိုက်လေသည်ထို့နောက်တွင်မတ်စွာရလီနေဝါရဘောဂဗေဒဟောပြောခြင်းအားလုံးကိုစုစည်း၍မတ်စွာရလီနေဝါရဘောဂဗေဒစစ်တန်းတစ်စောင်ကိုလည်းတဏ္ဍာအတိတိမှရေးသားကြရလေသည်အပိုင်းကပါတီတီဆောင်ရေးဘာသာရဲ့ဘဟုမက်စ်လီနေဝါဒကြောင့်တတိယဘာသာရပ်ဖြစ်သောမက်စ်ဝါဒလီနေဝါဒပါတီတည်ဆောက်ရေးဘာသာရပ်ကို1965ခုနှစ်ဇူလိုင်လဆန်းတွင်ဆက်လက်၍တင်ကြားပို့ချလေသည်မက်စ်ဝါဒလီနေဝါဒပါတီတည်ဆောက်ရေးဘာသာရပ်ကိုတင်ကြားပို့ချသည့်သင်တန်းဆရာမှာရဲဘော်စိုးဝင်းခေါ်ထေးအောင်ဖြစ်၏ရဲဘော်စိုးဝင်းသည်လည်းတရုတ်ပြည်တွင်ဖွင့်လှစ်သည့်အရှေ့တိုင်းနိုင်ငံရေးတက္ကသိုလ်တွင်မက်စ်ဝါဒလီနေဝါဒပါတီဒီဇာဝေးဆိုင်ရာသဘောတရားများကိုအထူးလေ့လာသင်ကြားခဲ့ရသူဖြစ်လေသည်မတ်စွာရလီနေဝါရပါတီဒီဇာဝေးဘာသာရဲ့ဟောပြောခြင်းများမှာကိုကူရှိရင်ဟောပြောခြင်းများမှာအောက်ပါအတိုင်းဖြစ်လေသည်၁မတ်လီနေဝါရပါတီကျန်ရင်လက္ခဏာများ၂ဗမာပြည်ကွန်မြူနစ်ပါတီသည်ဗမာပြည်တွင်တခုတည်းသောစစ်မှန်သည့်မတ်လီနေဝါရပါတီသို့မဟုတ်တခုတည်းသောအလုသမားလူဒန်းစားတပ်ဦးပါတီဖြစ်သည်၃ပါတီတည်ဆောက်ရေးတွင်ပစ္စည်းမဲ့လူရန်စားအတွေးခေါ်တည်ဆောက်ရေးသည်ထိတ်တန်းကြသောလုပ်ငန်းဖြစ်သည်၄ပါတီတွင်ဒီမိုကရေစီအရဗဟုချုပ်ကင်မှုစနစ်၅ပါတီဝင်တယောက်ဤဝတ္တရားနှင့်အခွင့်အရေး၆ပါတီအခြေခံအဖွဲ့အစည်း၇ပါတီဤကေတာပြဿနာ၈ပါတီဤလူထုလမ်းစဉ်၉ပါတီတွင်တိုက်ပွဲပါတီတွင်ဝေဖန်ရေးနှင့်မိမိကိုယ်ကိုဝေဖန်ရေးဤသည်တို့မှာမတ်စွာရလီနေဝါရပါတီတည်ဆောက်ရေးဘာသာရပ်မှဟောပြောခြင်းများပင်ဖြစ်လေသည်ဤပါတီတည်ဆောက်ရေးဘာသာရပ်တွင်ဟောပြောချက်အမှတ်နှစ်ဖြစ်သည့်ဗမာပြည်ကွန်မြူနစ်ပါတီသည်ဗမာပြည်တွင်တခုတည်းသောစစ်မှန်သည့်မက်စ်လီနေဝါရပါတီသို့မဟုတ်တခုတည်းသောအလုသမားလူဒန်းစား၏တပ်ဦးပါတီဖြစ်သည်ဟူသောဟောပြောချက်သည်ပါတီတည်ဆောက်ရေးဘာသာရပ်၏ဟောပြောခြင်းများတွင်အခြေခံအကြဆုံးနှင့်အဓိကအကြဆုံးဟောပြောချက်ပင်ဖြစ်လေသည်ယင်းဟောပြောချက်ကိုမူဗမာပြည်ကွန်မြူနစ်ပါတီဗဟုကော်မတီဥက္ကဋ္ဌတခင်တန်းထွန်းကိုယ်တိုင်ပင်အထူးအလေးထား၍တင်ကြားပို့ချခဲ့ခြင်းဖြစ်လေသည်ဤဟောပြောချက်တွင်တခင်တန်းထွန်းသည်ဗမာပြည်ကွန်မြူနစ်ပါတီအစဉ်အလာများကိုဤသို့ပင်ဖော်ထုတ်၍ဟောပြောခဲ့လေသည်ဗမာပြည်ကွန်မြူနစ်ပါတီသည်ကြီးမြတ်သောဗမာပြည်သူများ၏တက်ဆာအရှိဆုံးအထက်မြတ်ဆုံးတတ္တိအရှိဆုံးအကြံ့ခိုင်ဆုံးသားကောင်းယန္တနာများတမိကောင်းယန္တနာများစုဝေးရာအမျိုးသားအမွေအနှစ်များနှင့်တော်လန်ရေးအစဉ်လာများဆက်ခံရာကြီးမြတ်သောပါတီဖြစ်ပေသည်အချုပ်အားဖြင့်မာရုပါတီသည်ပြည်တွင်းပြည်ပသမိုင်းရေးအခြေအနေများနှင့်သမိုင်းရေးဖြစ်ပေါ်တိုးတက်မှု၏တောင်းဆိုချက်အရာပေါ်ပေါက်လာခြင်းဖြစ်သည်မာရုပါတီကခံယူကျင့်သုံးသောလမ်းညွန်သဘောတရားပါတီ၏နိုင်ငံရေးတိုက်ပွဲများနှင့်နိုင်ငံရေးဘဝပါတီ၏အတွေးခေါ်ပညာပေးရေးအတွေးခေါ်နှင့်နိုင်ငံရေးအရာကောင်းဆောင်မှုမာရုပါတီစီယုံရေးမှုနှင့်လုပ်ဟန်များကငါတို့ပါတီ၏လက္ခဏာကိုပြထမ်းသည်ဗမာပြည်ကွန်မြူနစ်ပါတီသည်ဗမာပြည်တွင်တခုတည်းသောစစ်မှန်သည့်မတ်စွာရလီနေဝါရပါတီဖြစ်သည်ထို့နောက်တွင်
မတ်စွာရလီနေဝါရပါတီတိဆောက်ရေးပါတာရဲ့အခြားသောဟောပြောခြင်းများကိုရဲဘော်စိုးဝင်းမှပင်ဆက်လက်၍ဟောပြောပို့ချလေသည်အမှန်စင်စစ်အပြင်ရဲဘော်စိုးဝင်းပါတီတိဆောက်ရေးဆိုင်ရာဟောပြောပို့ချခြင်းများသည်တရုတ်ပြည်ကွန်မြူနစ်ပါတီမှရဲဘော်လီရှော့ကြီးပါတီတိဆောက်ရေးအခြေခံမူများကိုသာအခြေခံ၍ထားခြင်းဖြစ်လေသည်တနည်းအားဖြင့်ရဲဘော်လူလျှောက်ကြီးကွန်မြူနစ်ကောင်ဖြစ်မြောက်ရေးပါတီရင်းတိုက်ပွဲနှင့်အခြားသောစောင်းပါများမှကောင်းတို့၍တင်ကြားခြင်းဖြစ်လေသည်ထို့ကြောင့်ပင်ရဲဘော်စိုးဝင်းကရဲဘော်လူလျှောက်ကြီးသည်ကမ္ဘာကွန်မြူနစ်လှုပ်ရှားမှုအတွင်းမှကွန်မြူနစ်ပါတီတည်ဆောက်ရေးဆိုင်ရာပြည်သူ့ကာကြီးနှင့်ပါရဂိုကြီးတဦးဖြစ်သည်ဟုဖော်ထုတ်၍တင်ကြားခဲ့လေသည်ယင်းသို့ဖြင့်မတ်စ်လီနေဝါရပါတီတည်ဆောက်ရေးဘာသာရဲ၏ဟောပြောခြင်းများကိုပို့ချပြီးဆုံးသွားသောအခါတွင်ပါတီတည်ဆောက်ရေးဘာသာရဲနှင့်ပတ်သက်သည့်စစ်တမ်းကိုပြုစုရေးသားကြရလေသည်ရင်းစတန်းအမည်မှာတခုတည်းသောအလုံသမားပါတီဗမာပြည်ကွန်မြူနစ်ပါတီခေါင်းဆောင်မှုနှင့်ဗမာပြည်ဒေါ်လန်ရေးအောင်ပွဲဟူ၍ဖြစ်လေသည်မတ်စွာရလီနေဝါရပါတီဒီဆောင်ရေးဘာသာရဲ့ဤစတန်းကိုပြုစုရေးသားပြီးသောအခါတွင်ဗဟိုမတ်စ်လီနေဝါရကျောင်းဤနောက်ဆုံးဘာသာရဲ့ဖြစ်သည့်စစ်ရေးဘာသာရဲ့တန်နီးယားဖြင့်တက်မတော်ဒီဆောင်ရေးဘာသာရဲ့ကိုတင်ကြားပို့ချလေသည်အပိုင်း6စစ်ရေးဘာသာရဲ့မတ်စွာရလီနေဝါရစစ်ရေးဘာသာရဲ့တင်နန်းဆရာမှာဗိုလ်ထွန်းကြီးပြည်ဗိုလ်ထွန်းကြီးသည်တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်အနောက်တောင်ပိုင်းစစ်ဒေသကြီးစီချွန်းပြည်နယ်ခြုံကင်းမြို့တွင်ဖွင့်လှစ်သောစစ်တပ်ကတော်တွင်မတ်စလီနေဝါရစစ်ရေးဆရာများအထူးလေးလာတင်ကြားခဲ့ရသူဖြစ်၏မဟာမော်စီတုံး၏စစ်ရေးတင်နကဗျူဟာပြဿနာများနှင့်စစ်ရေးနိဗ္ဗရိယပြဿနာများကိုလည်းအထူးကြွမ်းကျင်စွာလေ့ကျင့်ခဲ့ရသူဖြစ်၏ထို့ပြင်ချင်ထူးမြို့စစ်ဒေသတွင်ရှိသောပြည်သူလွတ်မြောက်ရေးတပ်မတော်တပ်မကြီး613တပ်မဟာတပ်တွင်ဒုတပ်မဟာမှူးကြီးတာဝန်ကိုထမ်းဆောင်ခဲ့သူဖြစ်လေသည်။အီမတ်စ်လီနေဝါရစစ်ရေးဘာသာရပ်တွင်ဟောပြောချက်6ခုရှိလေသည်။၁ဏီရန်ဟောပြောချက်နှင့်ခြေမုံရေးစနစ်၂တော်လန်သောစစ်အတွေးခေါ်များထွန်းကားရေး၃ပါတီကလုံးဝခေါင်းဆောင်ထားသည့်အမျိုးအစားအသစ်ဖြစ်သောလက်နက်ကင်ပြည်သူတပ်မတော်တရက်တည်ဆောက်ရေး၄တက်မတော်အတွင်းနိုင်ငံရေးလုပ်ငန်း5တက်မတော်ရဲ့လုပ်ငန်းတာဝန်သုံးရက်6တက်မတော်ရဲ့စီးလုံးမှုစီးကမ်းတည်ဆောက်ရေးစသည်တို့ဖြစ်လေသည်မတ်စ်လီနေဝါရစစ်ရေးဘာသာရပ်တွင်အဓိကမှိညံ့ပြုရသည့်စစ်ရေးဆရာချက်များတွင်တရုတ်ပြည်သူလွတ်မြောက်ရေးတက်မတော်မှလင်ပြောင်းဖိုလိုလိုရွေချင်းလူပိုချန်ရှောင်းဝါစသည်တို့၏စစ်ရေးအတွေးခေါ်များသာဖြစ်လေသည်မတ်စ်လီနေဝါရစစ်ရေးဘာသာရပ်၏ဏီတန်းဟောပြောချက်တွင်စေရေးဘာသာရဲ့လေးလာရင်းနဲ့ပတ်သက်သည့်လမ်းညွှန်ကိုလည်းဗိုလ်ထွန်းကြီးသည်ဤသို့တင်ပြထားလေသည်ရဲဘော်တို့ဒီကျောင်းမှာမတ်စလီနေဝါရစေရေးဘာသာရဲ့ကိုလေးလာကြမှာဖြစ်တယ်လေးလာရင်းနဲ့မတ်စလီနေဝါရသဘောတရားများနဲ့ဥက္ကရမော်တို့၏အတွေးခေါ်များကိုလေးလာပြီးနောက်မိမိတို့ရဲ့သဘောတရားရေချိန်နဲ့အတွေးခေါ်ရေချိန်ကိုမြင့်တင်ရန်ဖြစ်တယ်ဒီကျောင်းမှာမတ်စလီနေဝါရရဲ့အခြေခံသဘောတရားရေးရများကိုလေးလာတဲ့အခါမိမိပါတီရဲ့ရောက်ရှိတဲ့ပတ်ဝန်းကျင်အခြေအနေနဲ့ပါတီတွင်ပါတီပအခြေအနေရဲ့ကောင်းဆိုချက်အရအထူးသဖြင့်1964ခုနှစ်စက်တင်ဘာလနိုင်ငံရေးလမ်းစဉ်ဆုံးဖြတ်ချက်ရဲ့လမ်းညွှန်မှုအရဒီစည်ရေးဘာသာရပ်ကိုအထူးဂရုတစိုက်လေ့လာသင့်တယ်ကြိုးစားသင့်တယ်အဓိကလေ့လာရမယ့်ပြဿနာရပ်များအချုပ်အားဖြင့်အောက်ပါအတိုင်းဖြစ်တယ်၁ပါတီဗဟိုကော်မတီပေါ်လစ်ဘျူရိုရဲ့စည်ရေးဆုံးဖြတ်ချက်များကိုလေ့လာရန်အထူးသဖြင့်ဟောပြောချက်နှစ်ကိုအာရုံစိုက်လေ့လာရင်နှစ်ပါတီခေါင်းဆောင်နဲ့တက်မတော်ဒီဆောင်ရေးဟောပြောချက်တက်မှာဟောပြောချက်6အထိလေ့လာရင်အထူးသဖြင့်တက်တွင်းပါတီရဲ့အကျွေးမဲ့နဲ့တိုက်ရိုက်ခေါင်းဆောင်မှုပြဿနာပါတီခေါင်းဆောင်နဲ့အမျိုးအစားအသစ်ဖြစ်တဲ့တက်မတော်ရဲ့အနှစ်သာရလက္ခဏာနဲ့အင်္ဂါရက်တို့ဆက်ဆံမှုတက်မတော်ရဲ့တက်တွင်းနိုင်ငံရေးလုပ်ငန်းစတဲ့ဟောပြောချက်3ဆောင်ကိုအလေးထားချက်ရှိစွာလေ့လာရင်3စစ်ရေးစစ်ရာပြောက်ကြားစစ်ဟောပြောချက်1ခြေမုံရေးစစ်ဟောပြောချက်2စသည်လိုဖြစ်တယ်ထိုးစစ်ခံစစ်နဲ့ခံစစ်ရှင်ပြဿနာဟောပြောချက်3ကိုးကားရန်ရဲဘော်မော်ရဲ့ရေးသားချက်များရေရှည်လေးလာတဲ့ပြဿနာရများများပြတော့လေလေးလာရင်းနေပေမှာလက်တွေ့လုံငယ်ရဲ့အရေးတကြီးဖြေရှင်းရဲ့ပြဿနာများရဲ့အချုပ်သဘောမှာအောက်ပါစကားနှခုနဲ့ဖြင့်ဖြေကြားနိုင်တယ်တက်မတော်ဒီဆောင်ရေးရှည်တန်းစစ်မြေပြင်မှာစစ်ရေးအရတိုက်ပွဲဝင်စားသည်ပဲဖြစ်တယ်အဘယ်ကဲ့သို့သောစစ်ကိုဦးစီးရှေ့ဆောင်တဲ့စစ်ဦးစီးသူ
ပိုကျုပ်တယောက်ပင်ဖြစ်စေအထက်ပါလုပ်ငန်းများကိုဆောင်ရွက်နေခြင်းဖြစ်တယ်။ရိုးရိုးစကားအရပြောရသောမွေးမြူရေးနှင့်အသုံးပြုရေးပြဿနာပင်ဖြစ်၏။လက်တွေ့အရတည်ဆောက်ရေးလုပ်ငန်းသည်ပါတီရဲ့ရှေ့ဆောင်ပညာပေးမှုအောက်မှတက်မတော်တရက်ကိုနိုင်ငံရေးအရအဓိကအတွေးခေါ်အရစီယုံရေးအရပတ်သုံးပတ်မှမွေးမြူပေးခြင်းဖြစ်၏။ထိုအခြေခံပေါ်မှရှေ့တန်းစစ်မြေပင်သို့တွားရောက်ပြီးစစ်ရေးအရအသုံးပြုခြင်းပင်ဖြစ်သည်။မတ်စွာဒလီနေဝါဒစည်ရေးပါတာရဲ့ဏိဒန်းဟောပြောချက်စာမျက်နှာ18ထိဤမက်စွာရလီနေဝါရစည်ရေးပါတာရဲ့ဟောပြောချက်အမှတ်တည်းစည်ရေးပါတာရဲ့တစ်ခုလုံးတွင်အရေးအကြီးဆုံးလည်းဖြစ်၏အဓိကအကျဆုံးလည်းဖြစ်၏အခြေခံအကျဆုံးလည်းဖြစ်လေသည်တော်လန်သောစစ်အတွေးခေါ်များထွန်ကား၏ခေါင်းစဉ်တက်ထားသောရင်းဟောပြောချက်ကိုဗဟိုစစ်ကော်မတီဥက္ကဋ္ဌတခင်တန်းတော်ကိုယ်တိုင်တက်ရောက်၍အထူးလေးနက်စွာပင်တင်ကြားပို့ချလေသည်တခင်တန်းတော်ဤဟောပြောချက်မှာဤတို့ဤဒီတန်းထဲမှာတော့ကွန်မြူနစ်ပါတီခေါင်းဆောင်နဲ့ပြည်သူတက်မတော်ဒီဆောက်ရေးကိုပဲစူးစူးဆက်ဆက်လေ့လာသွားမှာဖြစ်တယ်။ဒီမှာအပိုင်း၃ပိုင်းရှိမယ်။ကာကြီးတော်လန်နဲ့ဆက်အတွေးခေါ်တွေထွန်းကားရင်ဒါဟာပါတီခေါင်းဆောင်နဲ့တက်မတော်ဒီဆောက်ရေးအတွက်အယူဝါဒရေးအုတ်မြစ်ဖြစ်တယ်။ခါခွေပြည်သူတက်မတော်မှာပါတီခေါင်းဆောင်မှုအကျွမ်းမဲ့ရရှိရေးကိုဘယ်လိုတိဆောက်မလဲ။ကငယ်ရန်သူချိန်မုံကြီးဒီဟောပြောချက်ကတော့ပထမပိုင်းဖြစ်တဲ့တော်လန်နဲ့စစ်အတွေးခေါ်ထွန်းကားရေးကိုပဲပြောသွားမှာဖြစ်တယ်။ပါတီရင်းတော်လန်နဲ့စစ်ကိုဆန့်ကျင်တဲ့အတွေးခေါ်တွေတော်လန်နဲ့စစ်ကိုဖျက်သိမ်းပစ်ခြင်းနဲ့အတွေးခေါ်တွေတိုက်ဖျက်ပြီးဟာဒီကနေ့အရေးကြီးဆုံးအလုပ်တက်ဗမာပြည်တော်လန်ရေးစစ်ကိုစီစစ်ကြည့်တဲ့အခါမှာထူးထူးခြားခြားပေါ်လွင်တာတစ်ခုကိုပြောချင်တယ်။စစ်ရေးရအင်မတန်အင်အားကြီးမားတဲ့ရန်သူကို18နှစ်ကျော်ရွရွချွန်းချွန်းခုခံတိုက်ခိုက်ပြီးကပဘိုးဘုံအလယ်မှာမာမာရက်တီနိုင်ကတဖြည်းဖြည်းအင်အားကြီးမားနေတာဒီအတွက်ကျွန်တော်တို့ကွန်မြူနစ်ပါတီဟာဂုံယောင်ပြောင်နဲ့ကြီးမြတ်တဲ့ပါတီကျွန်တော်တို့တက်မတော်ဟာဂုံယောင်ပြောင်နဲ့ကြီးမြတ်တဲ့တက်မတော်ကျွန်တော်တို့ပြည်သူတွေဟာဂုံယောင်ပြောင်နဲ့ကြီးမြတ်တဲ့ပြည်သူတွေဖြစ်တယ်ဒါကတော့ထင်ရှားတယ်နှစ်ဒါပေမဲ့1952ခုနှစ်မှာငြိမ်းငြိမ်းညွန့်ပေါင်းအစိုးရလမ်းစဉ်ပေါ်လာတယ်စစ်ရေးချိုဆိုတာပေါ်လာတယ်ဒါတွေကြောင့်ကျွန်တော်တို့လက်နက်ကန်အင်အားစုတွေအကြီးအကျယ်စုယုတ်ခဲ့ရတယ်55ခုနှစ်နောက်ပိုင်းအင်မတန်တူတောင်းတဲ့ကာလကလေးမှာတော်လန်တက်ကြွတာတွေဖြစ်ပြီးနောက်ပိုင်းမှာငြင်းငြင်းစိတ်ကူးရင်တာတွေတနရှင်နောက်မီးဆွဲဖြစ်တာတွေဘိုရဲထုတ်ပေးစာရလက်နက်အေးမိမိဘာသာအတိုက်အခိုက်ရက်စဲထားရေးချုပ်လိုက်ရင်စစ်မတိုက်ရေးအတွေးခေါ်တွေကြောင့်လက်နက်ကန်တော်လန်ရေးအင်အားစုတွေအကြီးအကျယ်စုယုတ်ခဲ့ရတယ်အမှန်စင်စစ်အားဖြင့်52ခုနှစ်ငြိမ်းချမ်းညွန့်ပေါင်းအစိုးရလမ်းစဉ်စစ်ရေးချိုတို့နဲ့55ခုနှစ်နောက်ပိုင်းငြိမ်းချမ်းရေးစိတ်ကူးရင်သာလက်နက်အေးစစ်မတိုက်ရေးတို့ကြောင့်ဆုံးရှုံးနေတာမူဟာ50ခုနှစ်နှစ်နှစ်အတွင်းစစ်နိုင်ရေးတို့ကလက်ဝဲစွန်စားရေးအမှားထက်ပိုပြီးကြီးပါတယ်45ခုနှစ်တုန်းကဂျပန်ဆန့်ကျင်တဲ့တော်လန်ရေးအပြီးမှာပရောဒါဝါဒပေါ်လာတာကိုဒီနေရာမှာထဲမပြောသေးဘူး18နှစ်လုံးလုံးတော်လန်နဲ့ဆက်အပြင်းထန်တိုက်နေရတဲ့ထဲကစစ်မတိုက်ရေးဖြစ်တဲ့တော်လန်နဲ့စစ်ကိုဆန့်ကျင်တဲ့တော်လန်နဲ့စစ်ကိုဖျက်သိမ်းဖို့ကြံရွယ်တဲ့အတွေးခေါ်ဟာဘာကြောင့်ဖန်ဖန်တလဲလဲပါတီရဲ့ခေါင်းဆောင်ပိုင်းမှာပေါ်လာရသလဲအကယ်လို့တော်လန်နဲ့စစ်သားလက်တွေ့တိုက်မနေရရင်အင်မတန်ကိုစိုးဝါတာတွေဖြစ်နိုင်တယ်ဆိုတာသိချတယ်အချောင်သမားဝါဒဟာလူတဦးတယောက်ရဲ့ချွတ်ချော်မှုမတော်မဆဖြစ်မှုတိမ်ပါမှုတစ္ဆာဖောက်မှုမဟုတ်ဘူးလူမှုရေးစစ်မြစ်ကပေါက်ဖွာလာတာဖြစ်တယ်လို့လီနေပြောဘူးလေဒါကြောင့်ကျွန်တော်တို့ပါတီခေါင်းဆောင်ပိုင်းမှာဒီလိုတော်လန်တဲ့စစ်ကိုဆန့်ကျင်တယ်တော်လန်စစ်ကိုဖျက်သိမ်းခြင်းနဲ့အတွေးအခေါ်ပေါ်ပေါက်ရရရဲ့လူမှုရေးအကြောင်းရင်းတွေကိုရှာဖွေရမယ်ရန်သူကနေပြီးဒလဆက်စစ်တိုက်နေတာနဲ့ရင်းချမ်းရေးလှည့်စားမှုတွေလုပ်နေတာဒါဟာကျွန်တော်တို့အတွင်းမှာလက်ရအချောင်သမားဝါဒဖြစ်စေတာရဲ့ပြင်ပအကြောင်းဖြစ်တယ်နောက်အကြောင်းတစ်ခုကတော့ကျွန်တော်တို့ပါတီနဲ့တရုတ်ပြည်ပါတီနဲ့မတူတဲ့အခြေအနေတစ်ခုရှိတယ်တရုတ်ပြည်ကွန်မြူနစ်ပါတီအနေနဲ့လီနင်စတာလင်တို့ရဲ့ဓာတ်ရိုက်ခေါင်းဆောင်မှုရရှိခဲ့ပြီးစစ်မှန်တဲ့မတ်စွာရလီနင်ဝါရနဲ့ကြီးပြင်းခဲ့ရတယ်။ကျွန်တော်တို့ပါတီအနေနဲ့တော့အင်္ဂလန်ပါတီ၊အိန္ဒိယပါတီတို့စီကတဆင့်မတ်စွာရကိုတင်အံလာခဲ့ရတယ်။ဒီလိုကျွန်တော်တို့ရတဲ့မတ်စွာရဟာဆိုရှယ်ဒီမိုကရေစီဝါရတို့အမျိုးသားပြည်ပြင်ရေးဝါရတို့နဲ့ရောဆက်ပြီးလာခဲ့တာကိုတွေ့ရမယ်။မျိုးတိတ်မစစ်ဘူးလို့ပြောရမယ်။ဒီပြည်ရင်းစစ်ကာလမှာလဲခရူရှော့ဝါရရဲ့ဩဇာဟာအတော်ပဲကရရိုက်ခဲ့တယ်ဒါတွေကတော့ပြင်ပအကြောင်းပဲအဓိကအကြောင်းကတော့အတွင်းအကြောင်းပဲပါတီခေါင်းဆောင်တွေအနေနဲ့
ဒနာရှင်ပေါ့ဆလက္ခဏာတွေအကုန်အစင်မစွန့်လွတ်နိုင်သေးတာပစ္စည်းမဲ့လူတန်းစားဘဝနဲ့အတွေးခေါ်ကိုအပြည့်အဝမခံယူနိုင်သေးတာဖြစ်တယ်၄ပါတီကောင်းဆောင်တွေရဲ့အတွေးခေါ်နဲ့ဘဝပြုတ်ပြင်းရေးဟာအရေးအကြီးဆုံးလုပ်ငန်းတာဝန်ဖြစ်တယ်ဆိုတာကိုဗမာပြည်တော်လှန်ရေးစစ်ကထူးထူးခြားခြားဖော်ထုတ်လိုက်တယ်ဒါကြောင့်ပါတီဒီရလုံးအထူးသဖြင့်ခေါင်းဆောင်ပိုင်းမှာတော်လှန်တဲ့စစ်ကိုစန့်ခြင်းနဲ့တော်လှန်တဲ့စစ်ကိုဖျက်သိမ်းပစ်ခြင်းနဲ့အတွေးခေါ်တွေကိုအကျွဲ့မဲ့တိုက်ဖျက်ပြီးတော်လှန်စစ်အတွေးခေါ်ထွန်းကားရေးဟာဒီကနေ့ကျွန်တော်တို့အားလုံးရဲ့အရေးအကြီးဆုံးအလုပ်ဖြစ်တယ်။ဒါမှသာပြည်စည်းမဲ့နိုင်ငံရေးလွှမ်းမိုးတဲ့တပ်မတော်ပါတီခေါင်းဆောင်မှုရှိတဲ့တပ်မတော်ကိုတီဆောက်နိုင်မယ်။ဒါမှသာတော်လှန်တဲ့စစ်ကိုအနိုင်တိုက်နိုင်မယ်။ဒါမှသာပြည်စည်းမဲ့လူတန်းစားနဲ့လှုပ်သားပြည်သူတွေကအာဏာသိမ်းနိုင်မယ်။တော်လှန်တဲ့စစ်အတွေးခေါ်များထွန်းကားရေး၁တော်လှန်သောစစ်ရည်ရွယ်ချက်အာဏာသိမ်း52ခုနှစ်ကြာတော့ငြိမ်းချမ်းရေးညှော်မောင်းအစိုးရလမ်းစဉ်ချမှတ်ခဲ့တယ်။ရန်သူလူတန်းစားနဲ့ပူးပေါင်းပြီးအာဏာယူဖို့ကြံစည်အားထုတ်ခဲ့တယ်။ဒါဟာအာဏာသိမ်းအမြင်ကိုစွန့်လိုက်တာဖြစ်တယ်။55ခုနှစ်ကြာတော့ပြည်တွင်းစစ်ရဲစီပြည်တွင်းငြိမ်းချမ်းရေးလမ်းစဉ်ဆိုတာပေါ်လာတယ်။ဥပဒေတွင်းဝင်ရေးဆိုတာတွေဖြစ်လာတယ်။တစ်ဖက်ကတော့အာဏာသိမ်းရေးကိုမျှော်မှန်းနိုင်တဲ့ကာလအထိရွှေ့ပြစ်လိုက်တာပဲ။ပြည်တွင်းစစ်ရဲစီဆိုတာရဲ့နောက်မှာစကားနောက်တရားပါဆိုတာလို့စစ်မတိုက်ရေးဖြစ်လာတယ်။ပြည်တွင်းစစ်ရဲစေးပြည်တွင်းငြိမ်းချမ်းရေးသည်ဗမာပြည်ပြည်ထနာအရရဖြည့်ရှင်းရေးအဓိကတော့ချက်ဖြစ်တယ်ဆိုတာတွေပေါ်လာတယ်။ပြည်တွင်းငြိမ်းချမ်းရေးမှာတပါကိုးကွယ်ရာမရှိဆိုတာပါပဲ။အာဏာသိမ်းရေးကလုံးဝပျောက်တလောက်ဖြစ်သွားတယ်။တကယ်ကတော့အာဏာသိမ်းရေးသာလင်ဗမာပြည်ပြည်ထနာအရရဖြည့်ရှင်းရေးတော့ချက်ဖြစ်တယ်။ဒနာရှင်လူတန်းစားအတွင်းအကျက်အတွဲတွေဖြစ်ပြီးတစုကတစုဖြုတ်ချလုံးနေကြတဲ့အချိန်မှာတော့ကျွန်တော်တို့ပါတရားဒီအခြေအနေကိုအာဏာသိမ်းရေးအတွက်ဘယ်လိုလုပ်မလဲမစဉ်းစားခဲ့ဘူးငြိမ်းချမ်းရေးပဲပြောခဲ့တယ်ကျွန်တော်တို့ရဲ့အတွေးခေါ်ကတိုးတော့အာဏာသိမ်းဖို့အားမရှိဘူးတရားရှင်အစိုးရပဲတည်မြဲနေမှာပဲဒါကြောင့်လက်ရှိအစိုးရကိုကာကွယ်ဖို့လုပ်ကြဒါမှမဟုတ်အာဏာလုနေတဲ့တရားရှင်အစုတွေတဲကကိုနဲ့နှီးစက်မယ်ထင်တဲ့အာဏာရဖို့သာလုပ်ဆိုတာပဲဖြစ်တယ်ကျုပ်တို့တော့အာဏာသိမ်းနိုင်တဲ့အားမရှိဘူးတိုးတက်တဲ့တရားရှင်အစုကိုပဲခွေးကရက်ကနေရနေရအလိုအကျွေးပြုသွားမယ်လို့တခင်ချစ်မောင်ကပြောလို့ရှိတယ်။ခွေးကရက်ကနေပြီးဒနာရှင်လူတန်းစားကိုအလိုအကျွေးပြုရေးဆိုတဲ့တခင်ချစ်မောင်ရဲ့ဝါဒဟာကျွန်တော်တို့ပါတီထဲမှာမသိငယ်တဲ့အတိုင်းအတာအထိအားရှိစေဖြစ်တယ်။ရန်သူအုပ်စိုးတဲ့ဒနာရှင်လူတန်းစားနဲ့ပူပေါင်းပြီးအာဏာယူခြင်းနဲ့အတွေးခေါ်တွေဒနာရှင်လူတန်းစားအစုတစ်ခုခုကအာဏာယူစေပြီးကိုကခွေးကရက်ကနေပြီးအလိုအကျွေးပြုခြင်းနဲ့အတွေးခေါ်တွေကိုပါတီတွင်းမှာအကျွေးမဲ့တုတ်တင်ရှင်းလင်းပြဖို့လိုမယ်။အာဏာသိမ်းရေးအတွေးခေါ်ပါတီတွင်လွှမ်းမိုးလာမှသာတော်လှန်တဲ့ဆက်အလံဟာတလူလူလွင့်နေမှာဖြစ်တယ်။ဒါမှမဟုတ်ရင်တက်လာတဲ့အညွတ်အတက်တွေခဏခဏအချိုးခံရလို့အပင်ဟာညှိုးနှွမ်းသွားသလိုတော်လှန်တဲ့ဆက်ဟာစုပ်ယုပ်ပျက်စီးသွားနိုင်တယ်။နှစ်ဆက်အနိုင်တိုက်ရေးဆက်အနိုင်တိုက်ရေးဆိုတာနဲ့အာဏာသိမ်းရေးဆိုတာတကယ်ကတော့အတူတူပါပဲ။နိုင်ငံရေးအရာပြောရင်အာဏာသိမ်းရေးပဲစစ်ရေးအရာပြောရင်တနည်းအားဖြင့်စစ်ကာလနိုင်ငံရေးအရာပြောရရင်စစ်နိုင်ငံရေးပါပဲ64ခုနဲ့ဘိုးကော်မတီဆုံးဖြတ်ချက်အရေးကြီးတဲ့အပိုင်းတစ်ခုဟာရက်တည်ရေးတက်တက်အမြင်ကိုစန့်ကျင်တိုက်ခိုက်ပြီးစစ်အနိုင်တိုက်ရေးအမြင်ကိုပေါ်ထုတ်လိုက်ခြင်းဖြစ်တယ်58ခုနဲ့ကစပြီးစစ်နိုင်ရေးအမြင်ဟာပါတီတရလုံးလွှမ်းမိုးခဲ့တယ်52ခုနဲ့ကစပြီးနှစ်နှစ်အတွင်းစစ်နိုင်ရေးလမ်းစဉ်ကိုတွေးလည်ပြီးစစ်နိုင်ရေးအမြင်ဟာပပျောက်ခဲ့တယ်55ခုနဲ့နောက်ပိုင်းမှာပိုဆိုးတယ်တော်လည်းရှုံးပြီဆိုတဲ့အမြင်ဆိုးဟာပါတီထဲမှာကြီးကြီးမားမားဖြစ်ပေါ်ခဲ့တယ်။ငါတို့မရက်တည်နိုင်တော့ဘူးလို့ပါတီတွင်တချို့အစိတ်အပိုင်းတွေဟာစောက်တီရမရဖြစ်ခဲ့ကြတယ်။လက်နဲ့ချမှုကြီးတွေဖြစ်ခဲ့တယ်။ငါတို့ရက်တည်နိုင်တယ်လို့ကြွေးကြော်ပြီးပါတီဘဟုခေါင်းဆောင်အဖွဲ့စည်းဟာငါတို့မရက်တည်နိုင်တော့ဘူးဆိုတဲ့စောက်တီရမရတဲ့အမြင်ဆိုးတိုက်ခိုက်ခဲ့တယ်။ငါတို့ရက်နိုင်တယ်ဆိုတဲ့တောက်ပတဲ့အမြင်ကောင်းဟာငါတို့မရက်တည်နိုင်ဘူးဆိုတဲ့အမြင်ဆိုးအပေါ်အနိုင်ရခဲ့တယ်။ဒီအတိုင်းအတာအထိငါတို့ရက်တည်နိုင်တယ်ဆိုတဲ့အမြင်ဟာတော်လန်တဲ့သဘောရှိတယ်။ဒါပေမဲ့ဒီအတိုင်းအတာအထိပဲငါတို့ရက်တည်နိုင်တယ်ဆိုတဲ့အမြင်ဟာစစ်နိုင်ရေးအမြင်မဟုတ်ဘူး။ရက်တည်ရေးတသက်အမြင်နဲ့တော်လန်တဲ့စစ်ကိုအောင်ပွဲခံနိုင်အောင်တိုက်လို့မရဘူး။ဒီဘက်ကကြည့်ရင်ရက်တည်ရေးအမြင်ဟာတော်လန်စစ်အနိုင်တိုက်ရေးအတွက်အတားအဆီးဖြစ်တယ်။တတိယအဖြစ်ပြောရင်ရက်တည်ရေးအမြင်ဟာဘယ်တော့မှစစ်မနိုင်ရေးအမြင်ဖြစ်တယ်။ရက်တရေတသက်အမြင်ဟာခံစစ်သေးအမြင်ဖြစ်တယ်။တော်လန်ရေးအင်အားစုတွေရဲ့ထိုးစစ်စိတ်ဓာတ်ကိုပျက်စီးစေတယ်။ရန်သူရဲ့ထိုးနှက်ချက်တွေရှေ့မှောက်မှာ
မုတ်တုတ်ခံရေးဖြစ်တယ်။ရက်ဒီရေးတက်တက်အမြင်ရှိနေရင်တော်လိုင်းအင်အားစုတွေဟာဘယ်နည်းနဲ့မှမကြီးထွားနိုင်ဘူး။ပြစ္စည်းမဲ့လူရန်စားပါတီရဲ့တာဝန်ဟာရက်ဒီရေးအမြင်နဲ့ထိုင်စားမနေပဲအခြေအနေကိုပြောင်းလဲပြည်ရေးဖြစ်တယ်။ကျွန်တော်တို့ရဲ့လက်နက်ကန်အင်အားစုတွေဟာတိုးပွားပြီးရင်တိုးပွားရမယ်။ကျွန်တော်တို့ဟာရက်ဒီရေးတက်တက်အမြင်ကိုဆန့်ကျင်ရမယ်။ရက်ဒီရေးတက်တက်အမြင်ဟာကို့အင်အားကြီးထွားရေးကိုအာမထုတ်ပဲရှိတာကလေးနဲ့တင်းတင်းပြီးလူမှုအပေါ်မင်းမှုနေတဲ့ဒေသန္တရစစ်ဘရင်ဝါရကိုမွေးထုတ်တယ်။ဒေသန္တရစစ်ဘရင်ဝါရဟာတော်လန်ရေးလက်နက်ကင်တပ်တွေကြီးထွားရေးအတွက်ကြီးမားတဲ့အတားအဆီးတစ်ခုဖြစ်တယ်။ကျွန်တော်တို့ရက်တီရေးတက်တက်အမြင်ကမွေးထုတ်လိုက်တဲ့၄-၅၀ယောက်အစုကလေးနဲ့ခွဲဖြန့်နေပြီးတော်လန်နဲ့စစ်အနိုင်တိုင်ရေးကိုအာမထုတ်တဲ့ဒေသန္တရစစ်ဘရင်ဝါရကိုပါတိုက်သွားရမယ်။ကျွန်တော်တို့ဟာရက်တီရေးတက်တက်အမြင်ခန့်စစ်တွေအမြင်ဒေသန္တရစစ်ဘရင်ဝါဒဆိုတဲ့စစ်မနိုင်ရေးအမြင်ဆိုးတွေကိုတိုက်ခိုက်ရှင်မိုးပြီးပါတီတရလုံးမှာစစ်နိုင်ရေးအမြင်လွှမ်းမိုးအောင်မနာမနေအားထုတ်သွားရမယ်။ဒါကြောင့်ကျွန်တော်တို့အဖို့စစ်နိုင်ရေးဟာပထမစစ်နိုင်ရေးဟာဒုတိယစစ်နိုင်ရေးဟာတတိယဖြစ်တယ်။၃လက်နက်ကင်တော်လန်ရေးသို့မဟုတ်တော်လန်သောစစ်သည်ပစ္စည်းမဲ့တော်လန်ရေးရေဘူးရတရားအကြမ်းဖက်တော်လန်ရေးလက်နက်ကင်တော်လန်ရေးတော်လန်နဲ့ဆက်ဒါရီယာအတူတူပဲဒါကိုအေကန်မုတ်ချလောက်ရမယ်ဆိုတာဟာမတ်တို့အင်ဂဲလို့တင်ကြားချက်အားလုံးရင်အရင်ခံမယ်အကြမ်းဖက်တော်လန်ရေးဟာလက်နက်ကင်တော်လန်ရေးအပြင်လက်နက်မကင်နဲ့အကြမ်းဖက်တော်လန်ရေးရှိနိုင်တယ်လို့ခေတ်သစ်ပြန်လည်ပြင်ဆင်ရေးဝါဒသမားတွေကပြောတာရှိတယ်ပါတီထဲမှာလည်းဒီလိုခံယူတာတွေဖြစ်ပေါ်ဘူးတယ်ဒါပေမဲ့58ခုနှစ်တုန်းကမိုးကုတ်ဘက်မှကျင်းပတဲ့ပေါ်လစ်ဘျူရိုအစည်းအဝေးကလက်နက်ကင်တော်လန်ရေးဒါမှမဟုတ်တော်လန်နဲ့ဆက်ဟာရေးပြီးရတရားတော့မဟုတ်တော့ဘူးလို့ဆုံးဖြတ်ခဲ့တယ်။ဒီဆုံးဖြတ်ချက်ဟာတကယ်ကတော့မတ်စွာရဒီနေဝါရရဲ့အခြေခံအကြဆုံးတရားကိုစွန့်လွတ်လိုက်တာဖြစ်တယ်။ဒီလိုဆုံးဖြတ်ချက်မျိုးကိုဘာကြောင့်ပါတီခေါင်းဆောင်အဖွဲ့စည်းကချမှတ်တယ်လဲ။ဆိုဗီယက်ပါတီ20ကြိမ်မြောက်ကွန်ဂရက်ဩဇာကြောင့်လို့တချို့ကပြောနိုင်တယ်။ခရုရှော့ဝါရဟာဗမာပြည်ကွန်မြူနစ်လှုပ်ရှားမှုကိုကြက်ရိုက်တာအမှန်ပဲ။ဒါပေမဲ့လူတွေပါလို့နွားကြကြိုက်ဆိုတာတော့တော်လန်တဲ့ဆက်ပေါ်မှာပါတီခေါင်းဆောင်တွေအနေနဲ့ပင်ကိုကမခိုင်မြဲတာဟာအဓိကအကြောင်းဖြစ်တယ်။လက်နက်ကင်တော်လန်ရေးဒါမှမဟုတ်တော်လန်တဲ့ဆက်ဟာရေးဘူးရတရားဖြစ်တယ်လို့62ခုနှစ်ဗဟိုကော်မတီကဆုံးဖြတ်ခဲ့တယ်။ဒါဟာကျွန်တော်တို့ပါတီရဲ့ရင့်ကျက်လာမှုကိုပြယုံမကအနိုင်နိုင်ငံကွန်မြူနစ်လှုပ်ရှားမှုကိုအလုံးအကျွေးပြုလိုက်ခြင်းလည်းဖြစ်တယ်။ဒါပေမဲ့ဒါနဲ့ကျွန်တော်တို့နှစ်သိမ့်လို့မဖြစ်ဘူး။ပါတီရဲ့သမိုင်းကိုသုံးသပ်ကြည့်ရင်လက်နက်ကင်တော်လန်ရေးနဲ့ပတ်သက်တဲ့မတ်စွာရလီနေဝါရအပေါ်မခိုင်မြဲသေးဘူးလို့တွေ့ရမယ်။တရုတ်ပြည်ပြည်သူလွတ်မြောက်ရေးတပ်မတော်ရဲ့သမိုင်းကိုကြည့်ရင်ဒီတရားအပေါ်မှာအခိုင်အမာတည်ဆောက်ထားတယ်လို့တွေ့ရမယ်။ BNN ပြည်သူတပ်မတော်ရဲ့သမိုင်းကိုလေ့လာကြည့်တဲ့အခါမှာဒီလိုပဲတွေ့ရတယ်။လက်နက်ကင်တော်လန်ရေးဒါမှမဟုတ်တော်လန်စစ်ဟာရေးဘူးရတရားဆိုတာကိုဘလို့မှဖြိုဖျက်လို့မရအောင်ခိုင်ခိုင်မာမာကျွန်တော်တို့ပါတီမှာတည်ဆောက်ကြရမယ်။ဒါမှသာတော်လန်နဲ့တပ်မတော်ကိုတိဆောက်နိုင်မယ်။တော်လန်စစ်ကိုအနိုင်တိုက်နိုင်မယ်။အာဏာသိမ်းနိုင်မယ်။၄ဗမာပြည်မှာငိမ့်ချမ်းစွာအာဏာသိမ်းရေးမဖြစ်နိုင်ဘူး။လက်နက်ကင်တိုက်ပွဲနယ်သာအာဏာသိမ်းနိုင်တယ်။လက်နက်ကင်တော်လန်ရေးဒါမှမဟုတ်တော်လန်နဲ့ဆက်ရရေးဘူးရတရားဖြစ်တယ်ဆိုတာကိုလက်ခံယုံကြည်ယုံနဲ့မလုံလောက်သေးဘူး။ဗမာပြည်မှာငိမ့်ချမ်းစွာအာဏာသိမ်းရေးမဖြစ်နိုင်ဘူး။လက်နက်ကင်တိုက်ပွဲနယ်သာအာဏာသိမ်းနိုင်တယ်ဆိုတာကိုခိုင်ခိုင်မာမာယုံကြည်ဖို့လိုတယ်။48ခုနှစ်တုန်းကလက်နက်ကင်တိုက်ပွဲကိုတရားအနေနဲ့ယုံကြည်တယ်။ဒါပေမဲ့လက်ရှိဆင်းရဲနေတဲ့ဗမာပြည်လက်နက်ကင်တော်လန်ရေးတော့မယုံဘူးဆိုတာမျိုးတွေလည်းပေါ်ခဲ့ဘူးလေ။ဗမာပြည်မှာလက်နက်ကင်တော်လန်ရေးနဲ့သာအာဏာသိမ်းနိုင်တယ်ဆိုတာဟာ48ခုနှစ်တော်လန်ရေးရဲ့အခြေခံအုတ်မြစ်ဖြစ်တယ်။ဒါကို55ခုနှစ်ဗဟိုကော်မတီကအတည်ပြုခဲ့တယ်။ဒါပေမဲ့ပြည်တွင်းစစ်ရဲစဲပြီးတဲ့နောက်လက်နက်ကင်အာဏာသိမ်းတဲ့အလားအလာတစ်ခုတည်းသာမကငိမ့်ချမ်းစွာအာဏာသိမ်းနိုင်တဲ့အလားအလာလဲရှိနိုင်တယ်လို့56ခုနှစ်စက်တင်ဘာလပေါ်လစ်ဘျူရိုကဆုံးဖြတ်ခဲ့တယ်။ကျွန်တော်တို့ပါတီတွင်းမှာပေါ်ပေါက်တတ်တဲ့အချောင်သမားဝါရဟာအတော်ကလေးတိမ်မွေ့တယ်လို့သတိပြုရပါမယ်။အဲ့ဒီဆုံးဖြတ်ချက်မှာဆိုရင်လက်နက်ကင်အာဏာသိမ်းရေးကိုဓာတ်ရိုက်ပယ်ထားသလားဆိုရင်မပယ်ထားဘူး။ဒါပေမဲ့ကာကြီးပြည်တွင်းစစ်ရဲစဲရေးဟာအေကန်မုတ်ချဖြစ်တော့မလို့လို့စိတ်ကူးယဉ်ထားတာ။ကာဝေးငိမ့်ချမ်းရေးရပြီးတဲ့နောက်အလားလာတစ်ခုရှိလိမ့်မယ်လို့စိတ်ကူးယဉ်ထားတာကိုတွေ့ရမယ်ဘလို့ပဲဖြစ်ဖြစ်လက်နက်ကင်တော်လန်ရေးနဲ့အာဏာသိမ်းရမယ်ဆိုတဲ့ယုံကြည်ချက်ကို
ပြက်စီတဲ့ဆုံးဖြတ်ချက်ဖြစ်တယ်။ဒီဆုံးဖြတ်ချက်ကို62ခုနဲ့ဗဟိုကော်မတီကပယ်ဖြတ်ခဲ့တယ်။မမပြီမှာငိမ့်ချမ်းစွာအာဏာသိမ်းမဖြစ်နိုင်ဘူး။လက်နက်ကင်တိုက်ပွဲဒါမှမဟုတ်တော်လန်နဲ့စစ်နေတာအာဏာသိမ်းနိုင်တယ်ဆိုတာကိုအခိုင်အမာထူထောင်ခဲ့တယ်။ဒီကနေ့ကြည့်ရင်ပါတီဟာလက်နက်ကင်တော်လန်ရေးဆိုတဲ့မှန်ကန်တဲ့လမ်းစဉ်ပေါ်မှာရှောက်နေပြီလို့ပြောနိုင်တယ်။ဒါကိုခိုင်မအောင်ကျွန်တော်တို့ဆက်လက်ကြိုးပမ်းရအောင်မယ်တော်လန်နဲ့ဆက်ဖွံ့ဖြိုးတိုးတက်ဖို့ဆိုရင်ရန်သူအုပ်စိုးတဲ့လူရန်းစားကိုတော်လန်ကြီးဖြက်စီးတဲ့အင်အားစုလို့သဘောမထားတဲ့အတွေးအခေါ်ကိုကျူပင်ခုတ်ကျူငုတ်မကြအောင်တိုက်ဖြတ်ဖို့လိုမယ်48ခုနှစ်ကကနေ့အထိဗမာပြည်မှာလက်နက်ကင်တိုက်ပွဲဟာအဓိကတိုက်ပွဲပုံသဏ္ဍာန်ဖြစ်ပြီးလက်နက်ကင်စီယုံရေးဟာအဓိကစီယုံရေးပုံသဏ္ဍာန်ဖြစ်တယ်ဒီအမြင်ဟာ48ခုနှစ်လက်နက်ကင်တော်လန်ကြီးစကတဲ့ကပါတီရဲ့အခြေခံအမြင်ဖြစ်တယ်ပါတီဟာ48ခုနှစ်က55ခုနှစ်အထိလက်နက်ကင်တိုက်ပွဲကိုအဓိကတိုက်ပွဲအဖြစ်နဲ့ဆင်နွှဲခဲ့တယ်ဒေါ်လန်နဲ့တက်မတော်တိဆောက်ရေးနဲ့ပြည်သူစစ်ဖွဲ့စည်းရေးကိုအဓိကစီယုံရေးအဖြစ်လုပ်ခဲ့တယ်ကျွန်တော်တို့ပါတီမှာဒေါ်လန်ရေးဆန့်ကျင်တဲ့အတွေးအခေါ်တစ်ခုဟာကာလကြာရှည်စွာအခိုင်အမာလွှမ်းမိုးနိုင်တယ်ဆိုတာလေးလေးနက်နက်စဉ်းစားရမယ့်ကိစ္စဖြစ်တယ်ပါတီတွင်းမှာမတ်စွာရလီနေဝါရတကယ်တော့အားနည်းနေမှုကိုပြတယ်ပါတီတွင်းမှာကိုတော်လန်ရေးဆန့်ကျင်တဲ့လူမှုရေးအခြေခံတွေတစုံတရာရှိနေတယ်ဆိုတာကိုပြတယ်ပါတီတွင်းကတော်လန်နဲ့အတွေးအခေါ်ရှိတဲ့အင်အားစုတွေဟာစတဲ့တဘို့ပြင်းပြင်းထန်ထန်တိုက်ဖို့လိုအပ်နေပြီဆိုတာကိုပြတယ်လက်နက်ကင်တိုက်ပွဲနဲ့လက်နက်ကင်တပ်စီယုံရေးဟာအဓိကဖြစ်တယ်လို့ပါတီဗဟိုခေါင်းဆောင်အဖွဲ့အစည်းကဆုံးဖြတ်လိုက်လို့အစစအအရာရာချောမောသွားပြီလို့ထင်ရင်မှားမယ်ရနကိုင်တိုက်ပွဲဟာအဓိကမဟုတ်ဆိုတဲ့အတွေးခေါ်ဟာတချို့လူတွေအဖို့တဲချေကြိုက်ဖြစ်တဲ့အပြင်ကာလကြာရှည်စွာစွဲကပ်နေတာမို့နေရာအများအပြားမှာအခိုင်အမာတက်ဆွဲနေတုံးပဲဖြစ်တယ်ဆိုတာဂရုပြုရမယ်အတွေးခေါ်ဆန်ရကခုခံနိုင်အားနည်းသွားပေမဲ့စီယုံအခံကရုတ်ကနေပြီးခုခံပါရီလက်တွေ့လုပ်ငန်းဆန်ရကနေခုခံပါရီအသွင်အမျိုးမျိုးနဲ့ခုခံပါရီကိုကျွန်တော်တို့ကြုံတွေ့ကြရအောင်မယ်ငါတော်လန်နဲ့လက်နက်ကင်တိုက်ပွဲနဲ့တော်လန်နဲ့ငင်းချင်းရေးကျွန်တော်တို့ရဲ့တော်လန်နဲ့ငင်းချင်းရေးတိုက်ပွဲဟာစစ်ရှုံးလို့လက်နက်ချအညံ့ခံဖို့အတွက်မဟုတ်ဘူးရန်သူအောက်ကိုခေါင်းရှုံဝင်ဖို့အတွက်မဟုတ်ဘူးစစ်ရေးထိုးနှက်ချက်တွေကိုအထောက်အကူဖြစ်စေဖို့ငင်းချင်းရေးထိုးစစ်တာဖြစ်တယ်ကျွန်တော်တို့ရဲ့ငင်းချင်းရေးတိုက်ပွဲဟာထားဝစဉ်ငင်းချင်းရေးအတွက်တိုက်နေတဲ့တော်လန်နဲ့လက်နက်ကင်တိုက်ပွဲကိုအထောက်အကူဖြစ်စေတဲ့ငင်းချင်းရေးတိုက်ပွဲတော်လန်နဲ့ငင်းချင်းရေးတိုက်ပွဲသာဖြစ်တယ်52ခုနဲ့မတိုင်ခင်ကကျွန်တော်တို့ပါတီဟာတော်လန်နဲ့လက်နက်ကင်တိုက်ပွဲကိုပြက်ပြက်သားသားတိုက်ခဲ့တယ်။ဒါပေမဲ့အုပ်စိုးသူလူရန်စားတော်လန်ကြီးဖြက်စီးတဲ့ဖောက်ပြန်တဲ့ငင်းချင်းနီးပရိရဲ့ကိုလစ်လျူရှုခဲ့တယ်။ဒါကြောင့်အုပ်စိုးတဲ့လူရန်စားရဲ့ဖောက်ပြန်မှုကိုအလွန်အလောက်ဖွင့်မချနိုင်ခဲ့ဘူး။ရန်သူကိုထိထိရောက်ရောက်ဝိုင်းမပယ်နိုင်ခဲ့ဘူး။ရန်သူကနိုင်ငံရေးလက်ဦးမှုရသွားခဲ့တယ်။52ခုနဲ့မှာပါတီကငင်းချင်းညှော့ပေါင်းအစိုးရလမ်းစဉ်ကိုချမှတ်ခဲ့တယ်။ငင်းချင်းရဲ့အလံကိုကိုယ့်လက်ထဲရဖို့ကြိုးစားတာဖြစ်ပေမဲ့လမ်းစဉ်ကရန်သူနဲ့ပူးပေါင်းရေးလမ်းစဉ်ဖြစ်နေတယ်။ဒါကြောင့်တော်လန်ရေးအင်အားစုတွေကိုအတော်ပဲကြာဆင်းစေခဲ့တယ်။55ခုနှစ်မှာအမျိုးသားလွတ်လပ်ရေးဒီမိုကရေစီအချက်အလက်တွေရငင်းချင်းရေးလုပ်ဖို့ပါတီကအစိုးရကိုကမ်းလှမ်းခဲ့တယ်။ရန်သူနဲ့ပူးပေါင်းရေးမဟုတ်ပဲလူဒန်းစားမှုတွေရကမ်းလှမ်းတာဖြစ်တယ်။တော်လန်နဲ့လက်နက်ကင်တိုက်ပွဲနဲ့တော်လန်နဲ့ငင်းချင်းရေးတိုက်ပွဲကိုစုံတရာပေါင်းဆက်နိုင်တာကြောင့်55နောက်ပိုင်းမှာကာလပိုင်းအခြားတစ်ခုမှာတော်လန်နဲ့ဆက်ရဖွံ့ဖြိုးတိုးတက်လာခဲ့တယ်။ပါတီလက်ထဲမှာနိုင်ငံရေးလက်အုပ်မှုရရှိခဲ့တယ်။ကျယ်ပြန့်တဲ့လူမှုအုံကြွမှုဖြစ်ပေါ်စေခဲ့တယ်။အုပ်စိုးသူလူရန်စားအတွင်းအကြအတဲဆိုင်ပြီးအစိမ့်စိမ့်အဖွာမွားကွဲသွားခဲ့တယ်။ဒါပေမဲ့ဥပဒေတွင်းဝင်ရေးအတိုက်အခံဖြစ်နေရေးဘိုရဲထုတ်ပေးစာအရလက်နက်အရေးချုပ်လိုက်ရင်စစ်မတိုက်ရင်နဲ့ခွေးကြက်ကနေပြီးရန်သူကိုအလို့အကျွေးပြူရေးဆိုတာတွေကြောင့်တက်လာတဲ့အင်အားစုတွေကိုလည်းမစုစည်းနိုင်ဘူးပေါ်ပေါက်လာတဲ့အခွင့်အလမ်းတွေကိုလည်းအသုံးမချနိုင်ဘူးပိုဆိုးတာကကိုယ့်အင်အားတွေကိုတော့မထိတ်မသိမ့်နိုင်ပဲ58ခုနှစ်နောက်ပိုင်းမှာအထွေထွေလက်နက်ချမှုကြီးတွေဖြစ်ခဲ့တယ်62ခုနှစ်ဗဟိုကော်မတီကဒီအတွေ့အကြုံတွေကိုစီစဉ်ပြီးငြိမ်းချမ်းရေးတိုက်ပွဲနဲ့ပတ်သက်တဲ့တော်လန်တဲ့မှုတွေကိုပြန်လည်ထူထောင်ခဲ့တယ်ဒါပေမဲ့64ခုနဲ့ငင်းချင်းရေးဆွေးနွေးပွဲတွေဖြစ်လာတဲ့အခါမှာအစိုးရဘက်မှပါတီခေါင်းဆောင်တွေဟာအစိုးရနဲ့မတွေ့ရဲမစုံရဲဖြစ်ခဲ့တယ်။ဒီအခါမှာပါတီဟာနိုင်ငံရေးလက်အုပ်မှုစုံးလူဆဲဆဲဖြစ်ခဲ့တယ်။
ဒီလိုဖြစ်ရတာဟာကျန်သူလူတန်းစားနဲ့ပတ်သက်ပြီးတော့ရောငြင်းငြင်းကြီးနဲ့ပတ်သက်ပြီးတော့ရောတရသေးဝါဒလွှမ်းမိုးနေလို့ဖြစ်တယ်။နောက်ပိုင်းကျတော့ပါတီဟာမှန်ကန်တဲ့ရည်တည်မှုနဲ့ဤပရိယေတွေကိုအခြေခံပြီးအစိုးရနဲ့တွဲဆုံဆွေးနွေးခဲ့တယ်။အစိုးရကမရည်ရတဲ့အကြောင်းပြချက်တွေနဲ့ငြင်းငြင်းကြီးဆွေးနွေးပွဲတွေကိုဖျက်ပစ်လိုက်တယ်။အစိုးရလူမှုရဲ့စန့်ကျင်တာဝိုင်းပယ်တာခံခဲ့ရတယ်။ပါတီအနေနဲ့ငြင်းငြင်းရဲ့အလံကိုစုပ်ကင်ပြင်းစုပ်ကင်ထားနိုင်ခဲ့တယ်။64ခုနဲ့ဗဟိုကော်မတီကအာနာသိန်းကြီးကိုဥတီပြီးလက်နက်ကင်တိုက်ဝဲကိုစင်နေသွားရမယ်ဖြစ်ကြောင်းငိမ့်ချင်းရဲ့အခွင့်အလမ်းပေါ်လာကငိမ့်ချင်းရဲ့လှုပ်သွားမယ်ဖြစ်ကြောင်းငိမ့်ချင်းရသည်ဖြစ်စေမရသည်ဖြစ်စေအာနာသိန်းကြီးကိုဥတီရမှာဖြစ်ကြောင်းဆုံးဖြတ်ခဲ့တယ်။ဒါဟာလွန်ခဲ့တဲ့16နှစ်ကျော်တော်လန်နဲ့စစ်အတွေ့အကြုံတွေကိုပေါင်းချုပ်ပြီးတော်လန်နဲ့လက်နက်ကင်တိုက်ပွဲနဲ့တော်လန်နဲ့ငိမ့်ချင်းရဲ့တိုက်ပွဲကိုပေါင်းဆက်လိုက်ခြင်းဖြစ်တယ်။64ခုနဲ့လမ်းစဉ်ဟာငြင်းငြင်းလမ်းစဉ်မဟုတ်ဘူးအာနာသိန်းရေးစစ်နိုင်ရေးလမ်းစဉ်ဖြစ်တယ်လမ်းစဉ်ဆိုတာဥတီချက်တစ်ခုရအောင်အေကံမုတ်ချမဖြစ်မနေကြိုးပမ်းအားထုတ်ခြင်းဖြစ်တယ်ငြင်းငြင်းလမ်းစဉ်လို့ဆိုရင်ငြင်းငြင်းမရရအောင်မဖြစ်မနေကြိုးပမ်းအားထုတ်ရမှာဖြစ်တယ်64ခုနဲ့လမ်းစဉ်အရာဆိုရင်ငြင်းငြင်းမရမနေကြိုးပမ်းအားထုတ်ရမှာမဟုတ်ဘူးအာနာသိန်းရေးကိုဥတီပြီးလက်နက်ကင်တိုက်ပွဲကိုဆင်နွှဲရင်ငြင်းငြင်းအခွင့်အလမ်းပေါ်လာရင်သာလှုပ်သွားဖို့ဖြစ်တယ်64ခုနှစ်လမ်းစဉ်မှာပါတဲ့တော်လန်နဲ့လက်နက်ကင်တိုက်ပွဲနဲ့တော်လန်နဲ့ငြင်းငြင်းတိုက်ပွဲပေါင်းထားတဲ့အနှစ်သဘောကိုနားလည်မှသာတော်လန်နဲ့စစ်ကိုဆင်နွှဲလို့ရမှာဖြစ်တယ်။တော်လန်နဲ့တပ်မတော်ကိုတီဆောက်လို့ရမှာဖြစ်တယ်။ငြင်းငြင်းလမ်းစဉ်ရဲ့အတွေးခေါ်တွေကျွင့်ကြံနေသေးရင်တော်လန်နဲ့စစ်ကဖုံဖြိုးတွတ်တက်တဲ့သလားဘယ်နည်းနဲ့မှဖုံဖြိုးတွတ်တက်မှာမဟုတ်ဘူး။တော်လန်ရဲ့နယ်မြေတစ်ခုမှာအခွန်ကောက်ခံရေးတက်တက်အုပ်ချုပ်ရေးလုပ်ငန်းတက်တက်စီဝါရေးပြုပြင်မှုလုပ်ငန်းတက်တက်ဟာစီဝါရေးဝါဒဖြစ်တယ်။ဒါကိုစန့်ကျင်တိုက်ဖြတ်ရမယ်။တကယ်နိုင်ငံရေးအလုပ်ဟာလူမှုတရက်လုံးကိုတော်လန်တဲ့ဆက်အတွက်စီယုံရေးတော်လန်ရေးအာဏာကိုတည်ဆောက်ရေးခိုင်မြဲရေးတိုးချဲ့ရေးဖြစ်တယ်။ဒါတွေကိုအစီအစဉ်နဲ့လှုပ်သွားရမယ်။ရန်သူကိုတင်နကဗျူဟာအရအထင်သေးရမယ်။နီးပရိယေယအလေးကယူပြုရမယ်။တနည်းအားဖြင့်ဆိုရင်ရန်သူကိုမကြောက်ရဘူး။ပေါ်လဲမပေါ်ရဘူး။52ခုနှစ်နောက်ပိုင်းကျတော့ရန်သူအပေါ်တင်ငကဗျူဟာအမြင်ဟာပြောင်းလဲသွားတယ်။ငြင်းငြင်းညှို့ပေါင်းအစိုးရလမ်းစဉ်နဲ့အတူစစ်ရေးချိုဆိုတဲ့စစ်ရေးလမ်းစဉ်ဟာတွဲပတ်ပြီးပေါ်လာခဲ့တယ်။ဒီလမ်းစဉ်ရဲ့သဘောကမိမိအင်အားထိန်းသိမ်းရေးလို့စစ်စစ်ဆန်စကားသုံးဆွဲထားပေမဲ့တကယ်ကတော့ရန်သူကိုတင်ငကဗျူဟာအရအထင်ကြီးအကြောက်ကြီးကြောက်အကြီးအကျယ်တွေးလန့်ပြီးစစ်မတိုက်ရေးပဲဖြစ်တယ်။အောက်ခြေတမှုတပ်သားတွေကတော့ဒီကာလအတွင်းမှာရန်သူကိုရွရွချွံချွံတိုက်ခဲ့ကြတယ်။ဒါပေမဲ့ပါတီတရလုံးကိုလွှမ်းချုပ်ထားတဲ့သဘောထားလမ်းစဉ်ကတော့စစ်မတိုက်ရေးစစ်တိုက်လို့မဖြစ်သေးတဲ့အထိတပ်တွေကိုခွဲပြန်ရေးဗဟိုဦးစီးမှုကိုဖျက်ပစ်သလောက်နည်းနည်းအထိချုပ်ကင်မှုကိုရှော့ပြေးရေးလို့ဖြစ်သည်။55ခုနှစ်ပါတီဗဟိုကော်မတီဟာပြည်တွင်းစစ်ရဲစဲရေးလမ်းစဉ်နဲ့အတူရန်သူကိုပြစ်ပြတ်သားသားတိုက်ခိုက်ရေးစစ်ရေးလမ်းစဉ်နဲ့စီမံကိန်းတို့ကိုချမှတ်ခဲ့တယ်။ဒါပေမဲ့ရန်သူကိုနီးပရိယေယအလေးကြီးအပြုရေးကိုအကြောင်းပြုပြီးတင်ငကဗျူဟာအရာအထင်ကြီးနေတဲ့အမြင်ဟာလွှမ်းမိုးစေဖြစ်တယ်။တော်လန်ရေးကြဆင်းနေတယ်။တော်လန်ရေးရှုံးပြီဆိုတော့အမြင်တွေဟာလွှမ်းခဲ့တယ်။ဒါကြောင့်55ခုနဲ့ချမှတ်ခဲ့တဲ့စစ်ရေးလမ်းစဉ်နဲ့စစ်ရေးစီမံကိန်းတို့ဟာစက္ကူပေါ်မှာပဲတည်ရှိခဲ့တယ်။စစ်ရေးချုပ်လမ်းစဉ်နဲ့အမွှာညီနောင်ဖြစ်တဲ့မိမိဘာသာအတိုက်အခိုက်ရစဲရေးသဘောထားဟာဒီကာလအတွင်းမှာတစ်ချိန်မကဖြစ်ပေါ်ခဲ့တယ်။62ခုနဲ့ဗဟိုကော်မတီဟာထွက်ပြေးရေးရှောင်တင်းရေးအလွန်အကျွံပြန်ခွဲရေးဆိုတာတွေကိုတိုက်ခိုက်ခဲ့တယ်။ဒါဟာတော်လန်နဲ့စစ်ဖုံပြိုးတိုးတက်ရေးအတွက်ပစုံတရာအကျိုးပြုခဲ့တယ်။ဒါပေမဲ့ရန်သူကိုတင်ငကဗျူဟာအရအထင်ကြီးနေတာကိုအတွေးခေါ်အရတိုက်ခိုက်ခြင်းမရှိသေးဘူး။ရန်သူကိုတင်ငကဗျူဟာအရအထင်ကြီးနေတာဟာ64ခုနဲ့ဗဟိုကော်မတီအထည်ပဲဖြစ်တယ်။ရန်သူကိုအစွမ်းကုန်ချေမှုန်းရေးပြီးခဲ့တဲ့အချိန်ကရန်သူကိုချေမှုန်းရေးအမြင်ဟာပါတီမှာပဲအလွန်ခေါင်းပါခဲ့တယ်ပြစ်ပြေးရေးအမဲ့ချွေရေးရှောင်တင်းရေးဆိုတဲ့အမြင်တွေသာလွှမ်းမိုးခဲ့တယ်ချိန်မုံရေးအမြင်ခေါင်းပါတာဟာစစ်နိုင်ရေးအမြင်ခေါင်းပါတာကနေပြီးပေါက်ဖွားတာဖြစ်တယ်ကျွန်တော်တို့ကရန်သူကိုစစ်ရေးအယအနိုင်တက်ရမယ်ကျွန်တော်တို့ကရန်သူထက်အင်အားသိငယ်ရာကရန်သူနဲ့ပခုံးချင်းရှင်နိုင်တဲ့အနေရထားအဲ့ဒီကနေပြီးရန်သူထက်အင်အားသာလွန်တဲ့အနေရထားအဲ့ဒီလိုအင်အားတိုးတက်ကြီးထွားပြောင်းလဲပြရမယ်ရန်သူနဲ့ကျွန်တော်တို့အင်အားနှိုင်းယှဉ်ချက်မှာပြောင်းပြန်လှန့်ပြေးတနည်းအားဖြင့်ရန်သူထက်ကျွန်တော်တို့ကအင်အားတာလွန်လာရေးဟာ
ကျွန်တော်တို့ရဲ့တေနကဗျူဟာဥတီချက်ဖြစ်တယ်။ရန်သူနဲ့ကျွန်တော်တို့အကြအင်အားနှိုင်းရှင်ချက်ပြောင်းပြန်လှန့်ပြေးရေးအတွက်တော့ချက်လုံငယ်ဟာရန်သူကိုအစွဲကုန်ခြေမုံးရေးဖြစ်တယ်။ခြေမုံးရေးကိစ္စကိုတေနကဗျူဟာအမြင်အရရှင်းပြခြင်းနဲ့55 56တုန်းကတနေ့အတွင်းမှာကျွန်တော်တို့တော်လန်ရေးအင်အားစုတွေကတိုက်လို့ရန်သူတပ်သားကြဆုံးတန်ရာရဖမ်းမိတော့ကိုစုစုပေါင်း 2300 ရောက်ရှိတယ်လို့ဘိုးအောင်ကြီးက56ခုနှစ်စက်တင်ဘာလတက်မူးကွန်ဖရင့်မှာအစီရင်ခံတယ်။ရန်သူတရင်လေရင်ပြုတ်သွားတယ်ဆိုနိုင်တယ်။ကျွန်တော်တို့ကသာ55 56ကတည်းကအစီအစဉ်နဲ့ခြေမုံးရေးလုပ်ခဲ့ရင်အခုဆိုရင်ရန်သူရဲ့အင်အားဟာအကြီးအကျယ်ပြုတ်သွားပြီလို့ခံမနိုင်နဲ့။ဒါပေမဲ့ကျွန်တော်တို့မလုပ်ခဲ့ကြဘူး။ရေစုံမျောတိုက်ခဲ့ကြတယ်။64ခုနှစ်အတွင်းမှာရန်သူအင်အား 2000 လောက်ကြဆုံးတန်ရာရဖမ်းမိတော့ဟုအောင်လုပ်နိုင်ခဲ့တယ်။ကျွန်တော်တို့အနေနဲ့အစီအစဉ်နဲ့ခြေမုံးရင်းလှုပ်သွားရင်အချိန်ပိုင်းတစ်ခုအတွင်းမှာရန်သူနဲ့ကျွန်တော်တို့အကြအင်အားနှိုင်းယှဉ်ချက်ကိုပြောင်းပြန်လှန်ပြစ်နိုင်တယ်။ခြေမုံးရင်းကိစ္စကိုတိုက်ပွဲအရရှင်းပြခြင်းနဲ့မကြသေးခင်ကအထိရန်သူကိုသုံးဘက်ပိတ်ပြီးတိုက်တစ်ဘက်ဖွင့်ပေးရမယ်။အလုံးပိတ်တိုက်ရင်ခွေးတောင်ကိုက်မိကြရပြန်ကိုက်တတ်တယ်ဆိုတော့စစ်အတွေးအခေါ်ဟာကျွန်တော်တို့တပ်တွေမှာလွှမ်းမိုးခဲ့တယ်။ဒါဟာဒနရှင်လူရန်စားစစ်ရေးအမြင်ဖြစ်တယ်။ပစ္စည်းမဲ့လူရန်းစားအမြင်ကရန်သူဟာတေနကဗျူဟာအရအာသာလွန်နဲ့ကျွန်တော်တို့ကနီးပရိယေအရတိုက်ပွဲအရအင်အားသာလွန်အောင်လုပ်ရမယ်ရန်သူကိုအပိုင်းပိုင်းတစ်ပိုင်းစီချိန်မုံသွားရမယ်ရန်သူရဲ့အသက်ရှိအင်အားကိုဖျက်ဆီးပြေဖြစ်တယ်တိုက်ပွဲတစ်ခုချင်းမှာထွက်ပေါက်ပေးလို့မဖြစ်ဘူးဒါကြောင့်အဘက်ဘက်ကဝိုင်းတိုက်ရေးအထက်ထက်ဝိုင်းတိုက်ရေးအလုံးပိတ်တိုက်ရေးပဲရန်သူကိုချိန်မုံရေးဆိုတာတကယ်ကတော့ကျွန်တော်တို့အင်အားကြီးထွားရေးပဲခေါင်းနဲ့ပတ်မယ်ဒါကြောင့်ကျွန်တော်တို့ကရန်သူကိုခြေမုံးပြီးခြေမုံးသွားရမယ်မတ်စွာရလီနေဝါရစစ်ရေးဘာသာရဲ့ဘိုစစ်ကော်မတီဥက္ကဋ္ဌတခင်တန်းထွေဟောပြောချက်မူရင်ဤတို့တွင်တခင်တန်းထွန်းသည်တော်လန်သည့်စစ်အတွေးခေါ်များထွန်းကားရေးနှင့်ပတ်သက်၍အကြေတုံးဝင့်ပင်ဟောပြောပို့ချရေးသွားနေသည်ဗမာပြည်ကွန်မြူနစ်ပါတီဘိုစစ်ကော်မတီဥက္ကဋ္ဌတခင်တန်းထွန်းသည်တော်လန်သောစစ်အတွေးခေါ်များထွန်းကားရေးဟောပြောချက်ဤအခမ်းလေးဖြစ်သည့်ဏီကုန်းရှုပ်တွင်ဤတို့ပင်အလေးအနက်ပြု၍ဟောပြော၍ပို့ချသွားလေသည်ဗမာပြည်ပစ္စည်းမဲ့လူရန်စားဟာအာနာသိန်းရဲ့အတွက်တနည်းအားဖြင့်စစ်နိုင်ရဲ့အတွက်စည်ရေးအရာတတိပြတိပြရမယ်ဒါဟာကျွန်တော်တို့ရဲ့အခြေခံအကြဆုံးယက်တီမှုဖြစ်တယ်ကျွန်တော်တို့ဆင်တွဲနေတဲ့တော်လန်တဲ့ဆက်ဟာပါတီရဲ့အသက်ဖြစ်တယ်ဗမာပြည်မှာတော်လန်တဲ့စစ်မရှိရင်ဗမာပြည်ကွန်မြူနစ်ပါတီလည်းမရှိနိုင်ဘူးပြည်သူလူထုလည်းမရှိနိုင်ဘူးတော်လန်နဲ့စစ်သားလင်းအမိတော်လန်နဲ့စစ်သားလင်းအဖတော်လန်နဲ့စစ်သားလင်းအလုံးစုံသောတကိုးတော်အနန္ဒနဲ့ပြည့်စုံတဲ့အရာဖြစ်တယ်။ထို့နောက်တွင်မတ်စွာရလီနေဝါရစည်ရေးဘာသာရဲ့ဟောပြောခြင်းများကိုဗိုလ်ထွန်းကြီးသည်ဆက်လက်၍တင်နှံပို့ချလေသည်။မတ်စွာရလီနေဝါရစည်ရေးဘာသာရဲ့ကို1965ခုနှစ်နိုဝင်ဘာလပထမပတ်တွင်အစိုးသက်လေသည်။ယင်းစည်ရေးဘာသာရဲ့အတွက်လဲတင်နေသားများသည်မက်စလီနေဝါဒစစ်ရေးဆိုင်ရာစစ်တမ်းကိုလည်းပြုစုရေးသားကြရာဤရင်းစစ်တမ်း၏အမည်မှာအလုံးစုံသောတကိုးတော်အနန္ဒနှင့်ပြည့်စုံသောအရာသည်ဗမာပြည်ကွန်မြူနစ်ပါတီခေါင်းဆောင်သောတော်လန်စစ်ဖြစ်သည်ဟု၍ဖြစ်လေသည်အပိုင်းခုနှစ်တခင်တန်းထွန်း၏ကြောင်းစင်းမိကွန်းမက်စဝါဒလီနေဝါဒစစ်ရေးဆိုင်ရာစစ်တမ်းကိုပြုစုရေးသားပြီးနောက်ပထမပတ်ဗဟုမက်စလီနေဝါဒကြောင့်ဤကျောင်းစင်းမေကုံကိုဗမာပြည်ကွန်မြူနစ်ပါတီဥက္ကဋ္ဌတခင်တန်းထွန်းသည်ဤသို့ပြောကြားလေတော်သည်ကျွန်တော်တို့ကကျောင်းဝင်နေတဲ့အချိန်မှာရန်သူစစ်အစိုးရကလည်းဗမာပြည်တော်လှန်ရေးကိုဖျက်ဆီးဖို့ကြေလာလို့တစိမ့်တက်ထားတဲ့လက်မယွန်အာဏာသားတွေကိုလေ့ကျင့်နေတာဖြစ်တယ်။တနည်းအားဖြင့်ပြောရရင်ကျွန်တော်တို့ကရန်သူလူဒန်းစားနဲ့နေလားငါလားအပြိုင်တိုက်ပြီးတော်လှန်ရေးကြေလာတွေကိုမွေးမြူနေတာဖြစ်တယ်။ချုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကျောင်းဟာနိုင်ငံတကာမှာရောပြည်တွင်းမှာရောလူဒန်းစားတိုက်ပွဲဟာမကြုံစဘူးပြင်းထန်နေတဲ့အခြေအနေပြင်းထန်နေတဲ့အချိန်အခါမှာဖွင့်လှစ်လိုက်တာဖြစ်တယ်64ခုနဲ့ဗဟိုကော်မတီကချမှတ်လိုက်တဲ့နိုင်ငံရေးလမ်းစဉ်ဟာကျွန်တော်တို့ပါတီရဲ့သမိုင်းမှာအရေးကြီးတဲ့အလှည့်အပြောင်းတစ်ခုဖြစ်တယ်64ခုနဲ့လမ်းစဉ်ကကျွန်တော်တို့ပါတီဟာအာဏာသိမ်းရတဲ့ပါတီဖြစ်ကြောင်းအောင်ပွဲခံမဲ့ပါတီဖြစ်ကြောင်းအာဏာသိမ်းရတဲ့အာဏာသိမ်းမဲ့အောင်ပွဲခံရတဲ့အောင်ပွဲခံမဲ့ပါတီဟာကျွန်တော်တို့ပါတီမှတပါတခြားမရှိကြောင်းအတိအလင်းကြီးညာလိုက်တာဖြစ်တယ်ကျွန်တော်တို့ပါတီရဲ့လမ်းစဉ်ဟာအာဏာသိမ်းစစ်နိုင်ရေးလမ်းစဉ်ဖြစ်ကြောင်းကျွန်တော်တို့ပါတီဟာမ
အမဘီမှာတခုတည်းသောမတ်စွာဒနေနေဝါဒပါတီဖြစ်ကြောင်းအခိုင်အမာကြေညာလိုက်တာဖြစ်တယ်64ခုနှစ်လမ်းစဉ်ဟာ58ခုနှစ်လမ်းစဉ်ကိုအခြေခံထားတာဖြစ်တယ်55ခုနှစ်လမ်းစဉ်ရဲ့တော်လန်တဲ့မူတွေကိုထိမ့်သိမ်းထားတာဖြစ်တယ်62ခုနှစ်လမ်းစဉ်ရဲ့အစိုးပိုင်းတွေကိုပယ်ပြီးအကောင်းပိုင်းတွေကိုထိမ့်သိမ်းထားတာဖြစ်တယ်64ခုနှစ်လမ်းစဉ်ဟာ64ခုနှစ်ပြည်ငင်ကပါတီတွဲမှာပေါ်ပေါက်ခဲ့တဲ့အာဏာမသိမ်းရတဲ့အတွေးခေါ်တွေဒဏ္ဍာရှင်လူတန်းဆောင်ခွေးကရက်ကနေပြီးအလုအကျွေးပြုကျင်တဲ့အတွေးခေါ်တွေတော်လန်တဲ့စစ်မတိုက်ရတဲ့အတွေးခေါ်တွေပါတီဖြတ်သိမ်းရအတွေးခေါ်တွေကိုကောင်းဆောင်မှုကိုမယုံကြည်တဲ့ကိုပါတီကိုမယုံကြည်တဲ့တော်လန်ရေးအလားအလာပေါ်မယုံကြည်တဲ့အမြင့်ဆိုးတွေစိတ်ပြတ်အားငယ်မှုတွေကိုတိုက်ဖြတ်လိုက်တဲ့လမ်းစဉ်ဖြစ်တယ်။ဒါဟာ64ခုနှစ်လမ်းစဉ်ရဲ့အဓိကထူးခြားချက်ဖြစ်တယ်။တော်လန်ရေးတက်နေသလားကျနေသလားဆိုတာမှာတော်လန်ရေးကတက်နေတယ်လို့64ခုနှစ်လမ်းစဉ်ကအတိအကျဖြေလိုက်တာဖြစ်တယ်။ရန်သူဟာလက်နက်ကင်ပြီးတော်လန်ရေးကိုဖျက်ဆီးနေတဲ့အင်အားစုဖြစ်တယ်။မိမိကလက်နက်ကင်တော်လန်ရေးဖြစ်တယ်လို့ရန်သူနဲ့မိမိအကြမြင်းကိုထင်းထင်းရှားရှားသားလိုက်တာဖြစ်တယ်။လက်နက်ကင်တိုက်ပွဲနဲ့လက်နက်ကင်တက်စီယုံရေးဟာအတိကဖြစ်တယ်ဆိုတာဟာတော်လန်ရဲ့စစ်ကိုဆုံးခန်းနိုင်တိုက်ပြီးအာဏာသိမ်းမယ်လို့အဓိဋ္ဌာန်ပြုလိုက်တာဖြစ်တယ်။အလန်ဒီနဲ့ပြန်လည်ညီညွတ်ရေးဟာတော်လန်ရေးအောင်ပွဲရဲ့တော့ချက်ဆိုတဲ့သဘောထားကို64ခုနှစ်ဗဟိုကော်မတီဟာပယ်ဖျက်လိုက်တာတော်လန်ရေးအောင်ပွဲကိုအလုံးပိတ်ထားတဲ့တော့ကိုရိုက်ချိုးပြီးတော်လန်ရေးအောင်ပွဲခံရတဲ့အတွက်တကယ့်တော့ချက်ကိုဖွင့်လိုက်တာဖြစ်တယ်။လမ်းစဉ်တစ်ခုချရဲဆိုတာဟာရှေ့ပါလို့မယ်ဆိုတာကိုစံနာပြူတာတာဖြစ်တယ်။အတိတ်ကံပြူတာတာဖြစ်တယ်။အကောင့်ထယ်ဖို့သေးတာမဟုတ်ဘူး64ခုနှစ်လမ်းစဉ်အကောင့်ထယ်ဖို့ဆိုရင်ပထမဦးဆုံးအနေနဲ့ပါတီတရလုံးလမ်းစဉ်အတိုင်းလှည့်ပြောင်းလာအောင်ကြိုးစားအထောက်ရအောင်မယ်ပါတီတရလုံးအနေနဲ့64ခုနှစ်လမ်းစဉ်ရဲ့စိတ်ဓာတ်ကိုစုပ်မိကြင်မိအောင်အေယာမကြီးမားတဲ့လုံမန်းအားထုတ်မှုလုပ်ရအောင်မယ်64ခုနှစ်လမ်းစဉ်နဲ့အရင်လမ်းစဉ်အချို့ဟာထူးမခြားတာလို့ထင်မြင်တာကိုရှင်းလင်းပြဖို့အများကြီးလုပ်ရအောင်မယ်အခုကျွန်တော်တို့ဖွင့်ခဲ့တဲ့အကြောင်းဟာ64ခုနှစ်စိတ်ဓာတ်အပြည့်အဝနဲ့ဖွင့်လိုက်တဲ့အကြောင်းဖြစ်တယ်ဒီအကြောင်းဖွင့်လိုက်တဲ့အတွက်လဲ64ခုနှစ်စိတ်တဟာပို့ပြီးတော့ဖွံ့ဖြိုးဝေစားလာတယ်64ခုနှစ်လမ်းစဉ်ကိုပို့ပြီးတောက်ပြောင်လာစေခဲ့တယ်ဒီကြောင့်ဟာပါရီတရလုံးအတွေးခေါ်လှည့်ပြောင်းရေးအတွက်အရေးကြီးတဲ့ကွင်းဆက်ဖြစ်တယ်ဒီကြောင့်ဟာကျွန်တော်တို့ပါတီဘိုလ်ရှီဗစ်ပိုပီတာရေးအတွက်ကြီးမားစွာအကျိုးပြုလိုက်တာဖြစ်တယ်ပစ္စည်းမဲ့လူတန်းစားရက်တည်မှုရုပ်ဝါဒအမြင်အနုပရိလောမနီးနာဆိုတဲ့ပစ္စည်းမဲ့နိုင်ငံရေးဟာပါရီတရလုံးလွှမ်းမိုးအောင်လုပ်ဖို့64ခုနှစ်ဗဟိုကော်မတီကဆုံးဖြတ်ခဲ့တယ်။ဒီကြောင့်ဟာပစ္စည်းမဲ့လူရန်းစားရက်တည်မှုရုပ်ဝါဒအမြင်အနုပရိလောမနီးနာတွေစိုက်ထူဖို့64ခုနှစ်ဆုံးဖြတ်ချက်နဲ့အညီဖွင့်တာဖြစ်တယ်။ဒါကြောင့်ဒီကြောင့်ဟာဒီပြည်ရင်းစစ်18နှစ်အတွင်းမှာပဲဖြစ်ဖြစ်ပါတီရဲ့တက်တန်း26နှစ်အတွင်းမှာပဲဖြစ်ဖြစ်အရင်တော့ကဖွင့်ခဲ့တဲ့အကြောင်းတွေနဲ့မူအရာရောနီးအရာရောခြားနာတယ်။ဒီအကြောင်းမှာဆိုရင်သဘောတရားတွေကိုအကောင့်ထဲမဲ့တင်တာမဟုတ်ပဲလက်တွေ့နဲ့ပေါင်းဆက်တင်တာဖြစ်တယ်။ဒီကြောင်းဟာ64ခုနှစ်လမ်းစဉ်ကိုအကောင့်အထည်ဖော်ယုံတာမကဘူး။64ခုနှစ်လမ်းစဉ်ကိုပို့မှုဖွံ့ဖြိုးစေတဲ့အကြောင်းဖြစ်တယ်။ဒီကြောင်းဟာပါတီတရလုံးအတွေးခေါ်ပုံသက်လောင်းရဲ့အတွက်အစပြုလိုက်တာဖြစ်တယ်။ဘိုးကော်မတီနဲ့တခြားကောင်းဆောင်အဖွဲ့အစည်းတွေအတွေးခေါ်ပုံသက်လောင်းရဲ့အတွက်ကြီးမားစွာအကျိုးပြုလိုက်တာဖြစ်တယ်။မတ်စလီနေဝါရသဘောတရားဟာအဖိနှိတ်ကန်လူရန်းစားတွေရဲ့လွတ်မြောက်ရေးသဘောတရားဖြစ်တယ်။မတ်စွာရလီနေဝါရသဘောတရားတွေဟာတနက်အမြောက်တို့ထက်အစာပေါင်းများစွာတကိုးကြည့်တယ်။အတိုင်းမသိတဲ့တကိုးနဲ့ပြည့်စုံပြီးရန်တကာကိုအောင်နိုင်စွမ်းရှိတယ်။မဟာအော်တိုဘာဆိုရှယ်လစ်ဒေါ်လာရေးကတရုတ်ပြည်ဒေါ်လာရေးကိုအောင်ပွဲခံနိုင်တဲ့လက်နက်တွေပေးလိုက်တယ်။အဲဒီလက်နက်တွေကတော့မတ်စွာရလီနေဝါရပဲလို့ရဲဘော်မော်စီတုံးကပြောမှုတယ်။အဲဒီလိုပဲဒီကြောင်းကနေပြီးဗမာပြည်ဒေါ်လာရေးအောင်ပွဲခံဖို့လက်နက်တွေပေးလိုက်တယ်။အဲ့ဒါတွေကတော့မမဘီဒေါ်လန်ရေးလက်တွေ့နဲ့ပေါင်းဆက်ထားတဲ့မတ်စွာရလီနေဝါရတရားတွေပဲကျောင်းဖွင့်တဲ့အခါတော့ကျွန်တော်ဒီလိုပြောခဲ့ပါတယ်ကျွန်တော်တို့စီမှာမတ်စွာရလီနေဝါရပိုင်တဲ့လူ90ရောက်အောင်သာကြိုးစားဒေါ်လန်ရေးအောင်နိုင်တယ်ကျောင်းဖွင့်မိကုန်းမှဒီကျောင်းဟာမမဘီမှာမတ်စွာရလီနေဝါရပိုင်နိုင်သူတွေမွေးထုတ်ရတဲ့အတွက်အရေးကြီးတဲ့အစပြုချက်ဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါကြောင့်ဒီကျောင်းဟာဒေါ်လန်ရေးတဆင့်တက်ရေးအတွက်အာမခံလိုက်တာဖြစ်တယ်တော်လန်ရေးအောင်ပွဲခံရေးအတွက်အာမခံလိုက်တာဖြစ်တယ်ဒ
ဒါဟာဒီเจ้าရဲ့လေးနက်တဲ့နိုင်ငံရေးအထိတ်ပဲဖြစ်တယ်။ဒီเจ้าမှာမတ်စွာရလင်းနေဝါရနဲ့တရားကိုယ်တွေကိုပို့ချနိုင်ခဲ့တယ်။ပြန်လည်ပြင်ဆင်ရေးဝါရနဲ့ဆင်းရဲရှင်းနိုင်ခဲ့တယ်။မတ်စွာရအတုနဲ့မတ်စွာရအစစ်ကိုခွဲခြားနိုင်ခဲ့တယ်။မတ်စွာရရဲ့အမှန်တရားဆိုတာလဲရှာဖွေတွေ့ရှိခဲ့တယ်။ကျွန်တော်တို့ကိုယ်ကိုပြန်သုံးသပ်ရင်ကျွန်တော်တို့ဟာမတ်စွာရလေ့လာတဲ့အခါမှာမတ်စွာရအတုတွေနဲ့လဲရောနှောလေ့လာခဲ့ရတယ်။ဥပမာ1938ခုနှစ်တုန်းကတခင်ဆိုးရေးတဲ့ဆိုရှယ်လစ်ဝါဒကျမ်းဆိုပါတော့ဒီစာအုပ်ကဟိုတုန်းကဆိုအချိန်ရဗမာပြည်တော်လှန်ရေးကိုအကျိုးပြုခဲ့တာရှိပါတယ်နိုင်ငံရေးနိုးကြလာတဲ့လူတွေတော်လှန်တက်ကြွတဲ့လူတွေကိုဆိုရှယ်လစ်ဝါဒလေ့လာဖို့လှုံ့ဆော်အားပေးခဲ့တာအမှန်ပဲဒါပေမဲ့ဒီကျမ်းကိုဒီကနေ့ကျွန်တော်တို့ပြန်ပြီးစီစစ်ကြည့်ရမယ်တခင်ဆိုးရေးတုန်းကဟိုတုန်းကလဝဲခိုင်းစာအုပ်အသင်းအမှုဆောင်တယောက်ဖြစ်တဲ့ဂျွန်စတရက်ချီရေးတဲ့ဆိုရှယ်လစ်ဝါဒရဲ့သဘောတရားနဲ့လက်တွေ့ဆိုတဲ့ကျမ်းကိုမှန်တိုင်ပြုပြီးရေးသားခဲ့တာပဲတော်တော်များများကအဲ့ဒီအထက်ကဘာသာပြန်ထည့်ခဲ့တာပဲအဲ့ဒီတုန်းကဂျွန်စတရက်ချီကဘာမှမသိဘူးကွန်မြူနစ်လို့တောင်ထင်ကြတာရှိတယ်အခုကျတော့ဂျွန်စတရက်ချီဟာအင်္ဂလန်ပြည်လေဘာပါတီရဲ့အရေးကြီးတဲ့ခေါင်းဆောင်တစ်ယောက်ဖြစ်တဲ့အပြင်ခေတ်သစ်နယ်ချဲစနစ်ရဲ့မှန်တိုင်တစ်ခုဖြစ်တဲ့ဒုတိယလူမျိုးစုံအဖွဲ့ချုပ်အခုတော့ကမ္ဘာဆိုရှယ်လစ်အဖွဲ့ချုပ်လို့ခေါ်တယ်အဓိပတိဘာသာရေးဆရာကြီးပါကလားနောက်တစ်ခုပြောရအောင်မယ်တခင်ဆိုးရေးတဲ့ဗမာတော်လန်မှုဆိုတဲ့စာအုပ်မှာကိုပိုင်ရေးတဲ့အမှောင်ကိုဖတ်ဖူးကြလိမ့်မယ်အဲ့ဒီမှာတခင်ဆိုးဟာမတ်စွာရောဘလောက်စူးစမ်းလေ့လာတယ်ဆိုအောင်ဖော်ပြထားတယ်တခင်ဆိုးဟာစကော့ဈေးတဲ့ကအခုတော့ဘိုးချုပ်ဈေးလို့ခေါ်ကြတယ်စာအုပ်ရောင်းတဲ့ကလားဆိုင်တစ်ဆိုင်မှာစာအုပ်သွားဖတ်တဲ့အကြောင်းဖွင့်ရွယ်ရေးထားတယ်စာအုပ်လည်းမဝင်နိုင်တော့စာအုပ်ဝယ်မလို့လို့နဲ့ခဏထိုင်ကြည့်ပြီးပြီးတော့ဖတ်တယ်နောက်ပြီးတော့ကလားကိုစာအုပ်ပြန်ပေးပြီးထွက်လာတယ်အဲ့ဒီလိုနဲ့နေတိုင်းစာအုပ်သွားဖတ်တာစာအုပ်ရောင်းတဲ့ကလားကရိပ်မိပြီးစာအုပ်ဆွဲသွားပြီးနောက်မပေးတော့တဲ့အကြောင်းတွေရေးထားတယ်တခင်ဆိုးရဲ့လေးလာလို့ရဲ့စိတ်ဓာတ်တခန်းတနာရေးထားတာဖြစ်တယ်တခင်ဆိုးအနေနဲ့အတုမရှိတဲ့မတ်စွာရသဘောတရားဆရာကြီးအဖြစ်ဟိုးဟိုးကြော်ကြားခဲ့တယ်ဒါပေမဲ့အဲ့ဒီတော့ကတခင်ဆိုးသွားသွားဖတ်တဲ့စာအုပ်ဟာဘာစာအုပ်လဲဘူခါရင်ရေးတဲ့တမန်ရေးရုပ်ဝါဒဆိုတဲ့စာအုပ်ပါကလားဘူဂါရင်ဆိုတာဆိုဗီယက်ပါတီကလက်ရအချောင်သမားသဘောတရားရေးဆရာကြီးဖြစ်ပြီး1938ခုနှစ်တုန်းကဆိုဗီယက်နိုင်ငံတော်ကိုတစ္ဆာဖောက်မှုနဲ့တတ်ပြရတဲ့လူပါကလားတခင်ဆိုးအဲ့ဒီတုန်းကဘူဂါရင်ကိုလေ့လာတာဟာရန်သူကိုလေ့လာနည်းအရာလေ့လာတာမဟုတ်ပါဘူးဆရာအနေနဲ့လေ့လာတာဖြစ်ပါတယ်ဒါတွေကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်ဗမာပြည်ကွန်မြူနစ်ပါတီရဲ့လှုပ်ရှားမှုရဲ့တရေစင့်ကလေးကsocial democracy ဝါဒတို့လက်ရအချောင်သမားဝါဒတို့ဟာရောနှောပြီးပါလာတာတွေတွေ့ရပါမယ်ကဲဒီပြည်တွင်းစစ်ကာလကိုကြည့်ဦးလီနင်တို့စတာလင်တို့မော်တို့ရေးသားထားတာတွေကိုလေ့လာခဲ့တာတွေကတော့တော်လှန်ရေးကိုတကယ်ပဲအကျိုးပြုခဲ့တာပဲ56ခုနှစ်နောက်ပိုင်းမှာခရူရှော့ဝါဒဟာကျွန်တော်တို့ပါတီအแทမှာသာတော်တော်ကြီးကြီးမားမားရှိခဲ့တယ်ဒါတွေကတော့အများတကာသိပြီးသားမို့မပြောတော့ဘူးပြောချင်တာတစ်ခုကတော့ကျွန်တော်ရဲ့အဖြစ်ဆိုးပုံကတော့ပြန်လည်ပြင်ဆင်ရေးဝါဒရတာတော့စစ်စစ်နဲ့တိုက်ရိုက်လေ့လာခဲ့ရတာမဟုတ်ဘူးအိန္ဒိယပြန်လည်ပြင်ဆင်ရေးသမားတွေကဖောက်တယ်ချပေးတာကိုလေ့လာခဲ့ရတာဖြစ်တယ်အိန္ဒိယပြန်လည်ပြင်ဆင်ရေးသမားတွေကမော်စကိုသွားလိုက်ခရူရှော့ဗ်နဲ့ဆွေးနွေးလိုက်အပြန်ကျတော့နေရူးအလို့အကျွေးပြုတဲ့လမ်းစဉ်ကိုမောမန်လိုက်လုပ်ကြတယ်ပြည်ရင်းဆက်လုပ်တဲ့ကျွန်တော်တို့ပါတီကကိုယ့်ဟာကိုမစင်စားပဲအဲ့ဒါတွေကူးချတာအများကြီးဖြစ်ခဲ့တယ်56ခုနှစ်နောက်ပိုင်းပါတီကထုတ်ပြန်တဲ့ဒနာရှင်လူဒန်းစားနဲ့ပတ်သက်တဲ့သဘောတရားတွေဟာအိန္ဒိယပြန်လည်ပြင်ဆင်ရေးသမားတွေရဲ့ဒနာရှင်လူဒန်းစားဆိုင်ရာသဘောတရားတွေကိုဗမာအဝယ်စားဝေပေးထားတာဖြစ်တယ်။အဲ့ဒီတော့ကျွန်တော်တို့ရဲ့လေးလာမှုတွေထဲမှာမတ်စွာရအတုနဲ့အစစ်ဟာဘလောက်ရောထွေးနေတယ်ဆိုတာခံမနိုင်ပါနဲ့။ဒါကြောင့်အခုကျွန်တော်တို့ဖွင့်တဲ့အကြောင်းဟာမတ်စွာရလီနေဝါဒနဲ့ပြန်လည်ပြင်ဆင်ရေးဝါဒရောထွေးနေတာကိုအရင်အမြစ်ကနေပြီးဆင်းရှင်းပြစ်လိုက်တာဖြစ်တယ်။ဒါဟာကျွန်တော်တို့ပါတီဗိုလ်ရှီဗစ်ဖြစ်အတွက်ရောတော်လန်ရေးအောင်ပွဲခံရေးအတွက်ရောအစုံအဖြစ်အခန်းကပါဝင်လိုက်တာဖြစ်တယ်ကျွန်တော်တို့ပါတီဟာပြန်လည်ပြင်ဆင်ရေးဝါဒကိုအကောင့်အထည်မဲ့ဆန့်ကျင်တိုက်ခိုက်နေတာမဟုတ်ဘူးဗမာပြည်ရဲ့အကောင့်အထည်အခြေအနေအရဆန့်ကျင်တိုက်ခိုက်နေတာဖြစ်တယ်ဗမာပြည်လွတ်လပ်ရေးရပြီးတဲ့နောက်လက်နက်ကင်တိုက်ပွဲမလိုတော့ဘူးလို့1955ခုနှစ်ဒီဇင်ဘာလကဗမာပြည်လာရင်ခရူရှော့ကပြောသွားတယ်ဒီစနေအတွက်မှာကျွန်တော်တို့ပါတီအနေနဲ့တော်လန်တဲ့စစ်ကိုကြံ့ကြံ့ခိုင်ခိုင်တိုက်ခိုက်နေခြင်းဟာခရူရှော့ဝါဒကိုလက်တွေ့အကြဆုံးဆန့်ကျင်တိုက်ခိုက်နေခြင်းဖြစ်တယ်။သဘောတရားရေးဘက်ကဆိုရင်ဒီเจ้าမှာ
တိမ့်ဖီဝါဒချဲအေးဝါဒတို့ကိုကွက်ကွက်ကွင်းကွင်းဖော်ထုတ်တိုက်ခိုက်ခဲ့တယ်ဒါတွေကတော့ပါတီဘက်ကပြန်လည်ပြင်ဆင်ရေးအနယ်တွေဖြစ်တယ်ပါတီတွင်းမှာလည်းရှိနေတဲ့ပြန်လည်ပြင်ဆင်ရေးဝါဒအနယ်တွေကိုတိုက်ခဲ့တာဖြစ်တယ်ဒီလိုတိုက်ရမှာလဲအကောင့်အထယ်ရှိရှိတိုက်ခဲ့တာဖြစ်တယ်ပြန်လည်ပြင်ဆင်ရေးဝါဒကိုတိုက်ရမှာအကောင့်အထယ်ရှိတဲ့ဂိုက်တန်ကတော့၃ခုဖြစ်တယ်နံပါတ်၁ကတော့အကျဲဖတ်တော်လန်ရေးသဘောတရားဟာမတ်စွာရရဲ့အရင်းခံအကြဆုံးတရားဖြစ်တယ်ဒါကိုဒီကျောင်းမှာအခိုင်အမာစိုက်ထူခဲ့တယ်အကျဲဖတ်တော်လန်ရေးကိုဆန့်ကျင်တဲ့အတွေးခေါ်ကိုဆန့်ကျင်တိုက်ခိုက်ခဲ့တယ်အကျဲဖတ်တော်လန်ရေးသဘောတရားဟာတော်လန်နဲ့လက်နက်ကင်တပ်တွေတိဆောက်ရေးရဲ့အခြေခံအုတ်ပြစ်ဖြစ်တယ်အကျဲဖတ်တော်လန်ရေးသဘောတရားကိုအခိုင်အမာစိုက်ထူခြင်းဟာတော်လန်နဲ့လက်နက်ကင်တပ်တွေကိုခိုင်ခိုင်မာမာတိဆောက်ခြင်းဖြစ်တယ်နံပါတ်၂ကတော့ပစ္စည်းမဲ့အာနာရှင်စနစ်သဘောထားဟာမတ်စွာရလီနေဝါရရဲ့အနှစ်သာရဖြစ်တယ်။ဒါကိုဒီကျောင်းမှာအခိုင်အမာစိုက်ထူခဲ့တယ်။လူဒန်းစားအာနာထူတော်ရေးတန်တဲ့ရဖြစ်တာတွေကိုစန့်ကျင်တိုက်ခိုက်ခဲ့တယ်။အာနာမသိရတဲ့အထွေးခေါ်တွေကိုစန့်ကျင်တိုက်ခိုက်ခဲ့တယ်။ကွန်မြူနစ်ပါတီဟာအာနာယူရဲသလားမယူရဲဘူးလား။အာနာယူမလားမယူဘူးလားဆိုတာကိုရဲရဲတင်းတင်းအပြေပေးတာဖြစ်တယ်။နံပါတ်၃ကတော့ပစ္စည်းမဲ့ပါတီတိဆောက်ရေးဟာအကျန်းဖတ်တဲ့တော်လန်ရေးအောင်ပွဲခံရေးပစ္စည်းမဲ့လူရန်စားအာနာရှင်စနစ်တည်ထောင်ရေးအတွက်အဓိကလက်နက်ဖြစ်တယ်။ဒါကိုကျောင်းမှာအခိုင်အမာစိုက်ထူခဲ့တယ်။ပစ္စည်းမဲ့လူရန်စားပါတီရဲ့အခန်းကိုရှော့ချတဲ့ပါတီဖျက်သိမ်းရေးအတွေးအခေါ်တွေကိုကျောင်းမှာစန့်ကျင်တိုက်ခိုက်ခဲ့တယ်။ဒီတရားသုံးခုအပေါ်မှာပါတီတရားလုံးဟာခိုင်မာမှသာပြန်လည်ပြင်ဆင်ရေးဝါဒကိုအပြတ်အသတ်တိုက်ခိုက်နိုင်မယ်။ကျောင်းအနေနဲ့ဒီသဘောတရားရေးလက်နက်သုံးခုကိုတက်ဆင်ပေးခဲ့တယ်။ကျောင်းကရန်သူနဲ့မိမိရဲ့ကြားမြင်းကိုပြက်အောင်လုပ်ပေးခဲ့တယ်။ဒနာရှင်လူရန်စားနဲ့ပတ်သက်ပြီးတော်လန်နဲ့အမြင်ကိုစိုက်ထူပေးခဲ့တယ်။ပြီးခဲ့တဲ့အချိန်ကပါတီရဲ့နီးပရိရဲ့ခေါင်းဆောင်မှုမှာမှားယွင်းတာတွေရှိခဲ့တော့ဒနာရှင်လူရန်စားနဲ့ပတ်သက်ပြီးရှုပ်ထွေးခဲ့တာပဲ။ဗမာပြည်ဒနာရှင်လူရန်စားနဲ့ပတ်သက်ပြီးခွဲခြားမှုတွေဘလို့ဖြစ်ဖြစ်တတ်မှတ်မှုတွေဘလို့မှားမှားဒနာရှင်လူရန်စားအခြေခံအားဖြင့်ရန်သူလူရန်စားဖြစ်တယ်အမျိုးသားဒနာရှင်လူရန်စားနဲ့ပတ်သက်ပြီးပေါင်းတိုင်နီပရိရဲ့ကျင့်သုံးရမှာဖြစ်တယ်။ဒါပေမဲ့အမျိုးသားဒနာရှင်လူရန်စားဟာလည်းဒနာရှင်လူရန်စားရဲ့အစိတ်အပိုင်းဖြစ်တယ်။ဒနာရှင်လူရန်စားနဲ့ပတ်သက်ရင်ရံဘက်အဖြစ်ရှိရမယ်။ဒနာရှင်လူရန်စားလက်ထက်ကခေါင်းဆောင်မှုလူယူရမယ်။ဒနာရှင်လူရန်စားလက်ထက်ကအာဏာကိုလူယူရမယ်ဆိုတဲ့အမြင်ရှိရမယ်။ဒီအမြင်ကိုကျောင်းကစိုက်ထူခဲ့တယ်။နယ်ချက်ဆန့်ကျင်ရေးကိုအပေါ်ယံပြောတာဟာဗမာပြည်ဒနာရှင်လူရန်စားနဲ့ပတ်သက်တဲ့အမြင်ကိုရှုပ်ထွေးစေတယ်။48ခုနဲ့နောက်ပိုင်းဗမာပြည်ရဲ့အခြေအနေမှာနေချက်ဆန့်ကျင်ရေးဆိုရင်ဗမာပြည်အုပ်စိုးရဲ့ဒနာရှင်လူရန်စားကိုဆန့်ကျင်တိုက်ခိုက်ရေးဖြစ်တယ်ဆိုတာကိုကျောင်းကအခိုင်အမာစိုက်တူနိုင်ခဲ့တယ်။ဗမာပြည်အုပ်စိုးရဲ့ဒနာရှင်လူရန်စားကပြည်သူတွေကိုတပ်ဖြတ်နေတဲ့ကြားကဒနာရှင်လူရန်စားဟာဘယ်နေရာမှာတိုးတက်ပါမလဲ။ဘယ်လိုထောက်ခံရပါမလဲ။ကြံစည်အားထုတ်နေတာကိုကျောင်းကအခိုင်အမာဆန့်ကျင်တိုက်ခိုက်ခဲ့တယ်။ချုပ်ပြောရမယ်ဆိုရင်ကျောင်းအနေနဲ့ပစ္စည်းမဲ့လူရန်စားရဲ့ယက်တီမှုကိုအခိုင်အမာစိုက်ထူနိုင်ခဲ့တယ်။ပထမဘက်ဗဟုမတ်စ်လီနေဝါဒကျောင်းတွင်ပြောကြသောတခင်တန်းထွင်းကျောင်းစင်းမိကုံမူရင်းစာမျက်နှာ2/15ထို့နောက်တွင်မတ်စ်ဝါဒလီနေဝါဒကိုအတိတ်တပံလေးလာကြဆိုဟူသောအပိုင်းကိုဆက်လက်၍အောက်ပါအတိုင်းတခင်တန်းထွင်းကပြောကြလေသည်မတ်စ်ဝါဒလီနေဝါဒအတိတ်တပံလေးလာရေးလို့ပြောတဲ့အခါမှာမတ်စ်အင်ဂယ်လီနေစတာလင်တို့ကိုလေ့လာရေးတာမကအထူးသဖြင့်ရဲဘော်ဗော်စီတုံးကိုလေ့လာရေးဖြစ်တယ်။ဒီသဘောပဲကျောင်းဖွင့်မိခေါ်မှာကျွန်တော်ပြောခဲ့တယ်။ရဲဘော်ဗော်စီတုံးရဲ့သဘောတရားတွေဟာမတ်စွာရလီနေဝါရရဲ့တလောကလုံးဆိုင်ရာအမှန်တရားနဲ့တရုတ်ပြည်တော်လန်ရေးလက်တွေကိုပေါင်းစည်းထားတာဖြစ်ဦးမှာဘူး။ဒုတိယကမ္ဘာစစ်ပြီးကမ္ဘာပစ္စည်းမဲ့တော်လန်ရေးအဖိနှိတ်ခံပြည်သူတွေနဲ့အဖိအနှိတ်ခံလူမျိုးတွေရဲ့အမျိုးသားလွတ်မြောက်ရေးတော်လန်ရေးအတွေ့အကြုံတွေကိုမတ်စွာရလီနေဝါရတရားမှန်တွေအခြေခံပြီးညီကုန်းချုပ်ထားတာဖြစ်တယ်။ဒါကြောင့်ရဲဘော်မောရဲ့သဘောတရားတွေဟာအဖိနှိတ်ခံလူမျိုးတွေနဲ့အဖိနှိတ်ခံပြည်သူတွေအားလုံးကိုအကျုံးဝင်တဲ့ကမ္ဘာတရားမှန်တွေဖြစ်တယ်။ရဲဘော်မောစီတွန်းရဲ့သဘောတရားတွေဟာကျွန်တော်တို့ခေတ်ရဲ့အထင်အမှတ်လက္ခဏာဆောင်တယ်။တနည်းအားဖြင့်ပြောရင်ကျွန်တော်တို့ကမောစီတွန်းခေတ်ပဲရဲဘော်မောစီတွန်းရဲ့သဘောတရားတွေဟာအဖိနှိတ်ခံပြည်သူတွေအဖိနှိတ်ခံလူမျိုးတွေအားလုံးကဘုံပစ္စည်းအဖြစ်ပိုင်ဆိုင်တဲ့အဖိုးထိုက်အဖိုးတန်ရတနာတွေဖြစ်တယ်မော်စီတုံးရဲ့အတွေးခေါ်ဟာကျွန်တော်တို့ခေတ်ရဲ့မတ်စွာရလီနေဝါရပဲဒါကိုကျွန်တော်တို့အခိုင်အမာစုပ်ကင်ထားရမယ်ဒါကြောင့်ကျွန်တော်တို့ဟာရဲဘော်မော်စီတုံးရဲ့သဘောတရားတွေကိုအထူးတလဲ
လေ့လာကြရမယ်။အထက်ပါသခင်သန်းတို့ဤကျောင်းဆင်းမိဂုံမူရင်းစာမျက်နှာ45-46ပါ။ထို့ပြင်သခင်သန်းတို့သည်ရှေ့အလားလာနှင့်လုပ်ငန်းတာဝန်များအပိုင်းကိုလည်းတီးကြခွဲ၍ပထမဘက်ဗဟုမက်စလီနေဝါဒကျောင်းဤကျောင်းဆင်းမိဂုံဒီကုန်းချုပ်ဖြစ်ဖြင့်အောက်ပါအတိုင်းပြောဆို၍သွားလေသည်။တကယ်ကတော့ဘုံနေဝင်းဆက်အစိုးရရဲ့အကြက်အတဲဟာမဖြေရှင်းနိုင်တဲ့အကြက်အတဲဖြစ်တယ်။ဒီကနေ့သူနဲ့အဓိကပဋိပက္ခဖြစ်နေတာဟာပြည်သူတွေနဲ့ဖြစ်တယ်။သူ့ရဲ့ပဂရိလက္ခဏာဟာပြည်သူစန့်ကျင်ဖြစ်တယ်။ဒါကြောင့်သူဟာပြည်သူတွေနဲ့ဖြစ်နေတဲ့ပဋိပက္ခကိုဘယ်နည်းနဲ့မှမဖြေရှင်းနိုင်ဘူး။သူ့အကြက်အတဲတွေကြောင့်သူဟာတော်လန်တဲ့လူထုအုံကြွမှုလိုင်းတဘိုးတွေအောက်မှာဆုံးဆုံးပြုတ်သွားမှာဖြစ်တယ်။ကျွန်တော်တို့အခက်အခဲဟာရန်သူအကြက်အတဲနဲ့အခြေခံလက္ခဏာအရခြားနာတယ်။ကျွန်တော်တို့မှာအခက်အခဲတွေကိုကြော်လွန်နိုင်တဲ့နည်းလမ်းတွေအပြည့်အဝရှိတယ်။ကျွန်တော်တို့ရဲ့အခက်အခဲတွေဟာကျွန်တော်တို့ရဲ့ကြိုးပမ်းမှုလူတို့ရဲ့အကူအညီနဲ့ကြော်လွန်နိုင်တဲ့အခက်အခဲတွေဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကအေဂန်မုတ်ချအောင်ပွဲခံရမှာဖြစ်တယ်။ဒီကနေ့အချိန်လေးကတောင်းဆိုနေတာကဒီကနေ့အချိန်လေးမှာဖြစ်နိုင်တာနဲ့ကျွန်တော်တို့ရဲ့လုံနိုင်တဲ့စွမ်းအားနဲ့နှိုင်းရှင်ရင်ကျွန်တော်တို့ကအတော်ပဲနောက်ကျနေတယ်။အချိန်လေးကိုအမိလိုက်ဖို့ကျွန်တော်တို့ကအများကြီးအားထုတ်ရမယ်။တချို့ကကျွန်တော်တို့မလို့စေချင်ဘူးမှန်ပါတယ်အခြေအနေနဲ့ကျွန်တော်တို့လုံနေတာနဲ့တပြေးညီစွာဖြစ်နေရင်လုံးဝမလို့တင်ဘူးလို့ရင်ပါတယ်ဒါပေမဲ့အခြေအနေနဲ့ကျွန်တော်တို့ကတပြေးညီစွာဖြစ်နေသလားကျွန်တော်တို့ကအများကြီးနောက်ကျနေသလားဒီကနေ့အခြေအနေမှာလောတာမလောတာဟာပြဿနာမဟုတ်ဘူးကျွန်တော်တို့အနေနဲ့ပိုင်းဖြတ်ဖို့ကတော့အခြေအနေရဲ့နောက်ကနေပြီးရှောက်လိုက်မလားအခြေအနေကိုအမိလိုက်ဖို့လုံမန်းအားထုတ်မလားရဲဘော်တို့ကျွန်တော်တို့ရဲ့ရှေ့မှာတော့တော်လည်းဒီလိုင်းကြီးကတက်လာပြီ။ကျောင်းကတက်ဆင်ပေးလိုက်တဲ့မတ်စွာရလီနေဝါရကိုဆွဲဆွဲမြဲမြဲဆုပ်ကိုက်ပြီးဒီတော်လည်းဒီလိုင်းကြီးကိုရဲရဲတက်စီပြီးမြင်ရရတဲ့တစ်ဖက်ကန်းကအောင်ပွဲစီကိုအယောက်ကူးမလား။တော်လည်းဒီလိုင်းကြီးရဲ့ရှေ့မှာတွန့်ဆုံတွန့်ဆုံနဲ့လှိုင်းအပုတ်ခံပြီးလှိုင်းအောက်မှာမြုပ်ခံမလား။ရဲဘော်တို့ဟာမတ်စွာရလီနေဝါရကိုဆွဲဆွဲမြဲမြဲဆုပ်ကိုက်ပြီးဒီတော်လည်းဒီလိုင်းကြီးကိုရဲရဲတက်စီပြီးမြင်ရရတဲ့တစ်ဖက်ကန်းကအောင်ပွဲစီကိုအယောက်ကူးကြလိမ့်မယ်လို့ကျွန်တော်လုံးဝယုံကြည်ပါတယ်။အထက်ပါသခင်သန်းတို့ဤကျောင်းဆင်းမိဂုံမူရင်းစာမျက်နှာ59-60မှဤကဲ့သို့ပင်ဗမာပြည်ကွန်မြူနတီပါတီဗဟုကော်မတီဥက္ကဋ္ဌသခင်သန်းတို့သည်ပထမဘက်ဗဟုမက်စ်လီနေဝါရာကျောင်းဤကျောင်းဆင်းမိဂုံကိုပြောကြားလေသည်။ထို့ပြင်သခင်သန်းတို့သည်1965ခုနှစ်နိုဝင်ဘာလ9ရက်နေ့တွင်ကျင်းပသော48နှစ်မြောက်မဟာအော်တိုဘာဆိုရှယ်လစ်တော်လှန်ရေးနေ့အခမ်းအနား၌လည်းဗမာပြည်ကွန်မြူနတီပါတီတပတ်ကန်းကအောင်ပွဲဆိုသည်ကိုဤသို့ပင်ထပ်မံ၍အဓိပ္ပာယ်ဖွင့်လေသည်။ခေတ်ဗမာပြည်ကွန်မြူနတီပါတီကခေါင်းဆောင်ပြီးဆယ်ရွဲနေတဲ့ဒေါ်လန်ရဲ့အောင်ပွဲဟာတပတ်ကန်းမှာရှိတယ်ဆိုတာလက်တကဲမှာရှိတယ်လို့ဆိုလိုတာဖြစ်တယ်။ခေတ်ဆက်အစိုးရရဲ့စီးပွားရေးအဆောက်အအုံတစ်ခုလုံးရဲ့မန်တိုင်ဟာစက်မှုထွန်းကားရေးစိုက်ပျိုးရေးထွန်းကားရေးမဟုတ်ဘဲနိုင်ငံခြားသွင်းကုန်ထုတ်ကုန်ကုန်သွယ်ရေးစီးပွားရေးဖြစ်နေတယ်ဆိုတာပြတယ်။နယ်ချဲ့ပေါ်မိခိုနေရတဲ့ကိုလိုနီတပိုင်းစီဝါရီဖြစ်တယ်ဆိုတာပြတယ်။ဘုန်နေဝင်းအစိုးရကပပကဖြတ်သိမ်းလိုက်ရတယ်ဆိုတာဘလို့အထိပ်ပဲရှိသလဲ။ဒါသူတို့ကြွေးကြော်နေတဲ့ Socialist စီဝါရီတိဆောက်ရေးတို့ပြည်သူပိုင်လုပ်ငန်းတို့ဟာပြတ်တော့မယ်ဆိုတဲ့မြောင်မင်းဥဒဏ္ဍာဖြစ်တယ်။56ခုနှစ်တုန်းကပြည်တော်သားစီမံခန့်ရံပြတ်သွားတယ်။ဒါဟာ58ခုနှစ်မှာဖဆပလအုပ်ဆိုးမှုပြိုကွဲသွားရတဲ့အတွက်ရှေ့တော်ပြေးဖြစ်တယ်။အခုလဲစစ်အစိုးရဟာပြုတ်ခံနေတဲတဲလေးဖြစ်နေပြီ။ဒါကြောင့်မို့ကျွန်တော်တို့ရဲ့လက်ငင်းအရေးတကြီးအလုပ်ကတော့မြောင်မင်းဥဒဏ်ကိုဆိုပြီးတော့ကြီးကြီးကလေးကိုထူပြီးအမျှဝေပေးလိုက်ဖို့ပဲကျွန်တော်လည်းဒါကိုတည့်တည့်ပြောရရင်စစ်အစိုးရကိုအစင်တွန်းချပေးဖို့ပဲဖြစ်တယ်။ရင်းတို့ပြောကြပြီနော်ပထမဘက်ဗဟိုမက်စ်ဒီနေဝါရာကျောင်းသည်1965ခုနှစ်နိုဝင်ဘာလပထမဘက်အတွင်တွင်ပြီးဆုံးခဲ့လေသည်အဆုံးထိကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတူတင်ရှိပါတယ်။နောက်များမှာလည်းယခုလိုဗီဒီယိုလေးတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ channel လေးကို subscribe လုပ်ထားကြပါအောင်လို့တောင်းဆိုချင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။